ဒီ BNI ဘုန်းနာကရဲ့ BNI ဖွဲ့စည်းမှုကိုခင်ဗျားတို့နော်ဒီမွတ်စလင်တွေပေါ့လေလူလုံးရတဲ့မွတ်စလင်ပေါ့အဲ့တော့မွတ်စလင်လို့ပဲကျွန်တော်ကခြုံလိုက်မယ်လေအဲ့ဘလို့မြင်တယ်လဲနော်ခင်ဗျားအမြင်လေးတစ်ချက်ကျွန်တော်ပြောပြပါအောင်အာဘုန်းဘုန်းလေးပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကဟိုຢາກາຍນົງອທີຢາກາຍຢາກາຍນົງຕະຄຸອທີດອກຕໍລັນຍີສຸແລມູວາລະຢາບໍໂອເຄເຈົ້າເຮົາເລັດແຄ່ເລໂອເຄເລັດແຄ່ເລໂອດັ່ງແມ່ຕະໄມ້ເນີ້ຊີບີດອກເຈົ້າເຮົາຄັນລາຢາແລ້ຄາຈາດອກໂຕໂຕດແກ່ແບເລົ່າບໍ່ລາບໍ່ເລົ່າບູລາສောက်ຈີຢາມາບໍໂອເຄဆိုတော့ဒီလိုမျိုးအခုလိုမျိုးဒါပထမခြေလမ်းလို့ပြောလို့ရတယ်ဟုတ်ကဲ့အဲ့ဒီပုံမှာကျွန်တော်တို့ကတော့ကြိုးဆိုတယ်ဟုတ်ကဲ့ကျွန်တော်တို့ဒီ Freedom for Burma အုပ်စုကနေပြီးတော့ပေါ့ကြိုးဆိုတယ်နောက်တစ်ချက်ကတော့ဗာပြန်ရှိတယ်ဆိုတော့ဟိုသူတို့တကယ်ပဲဟိုစိတ်ရင်းနဲ့ခုနကပြောသလိုပေါ့ကျွန်တော်ဒီတိုင်းပြည်မှာတကယ်ပြုပြင်ပြောင်းလဲမယ်ဆိုတဲ့အခါကြလို့ရှိရင်တကယ်ပြောင်းလဲခြင်းတဲ့သူက sources ရှင်းငံထိပ်သွားတယ်ဟုတ်တယ်ဆိုတော့ကျွန်တော်ဒီ feedback ဘာမှအဆူရလဲပုံငကားအတွက်တော့ဒါရှင်တဲ့ကပြောတာစိတ်ပူတယ်ဟုတ်ကဲ့နံပါတ်1လူသားတယောက်အနေနဲ့စိတ်ပူတယ်နံပါတ်2ပြုပြင်ပြောင်းလဲခြင်းတဲ့တန်ဖိုးရှိတဲ့အမနိုင်ငံအေးဒမာတို့မို့တော်လိုင်းအေးဒမာဟုတ်ကဲ့ဘုံဘဟုတ်ဟိုလူစိတ်မွေးတယ်ပေါ့နိုင်ငံကြီးစိတ်မွေးတယ်လို့ပဲပြောပြောလူချင်းဝရှိတဲ့စိတ်ဒီမွေးဖားတဲ့သူပဲပြောပြောပါတော့ဒါပထမဆုံးခြေလမ်းလမ်းတဲ့သူကနေပြီးတော့တစုံတစ်ခုဖြစ်သွားမှလည်းကျွန်တော်တို့ကဆိုးရိမ်ရဟုတ်ကဲ့ဒါကြောင့်တော့ဘုနာကားကကျွန်တော်နဲ့နိုင်ငံမူဝါဒတွေမတူဘူးဒါပေမဲ့ကျွန်တော်သူ့ပုံကိုရရချီကျူးတဲ့အချက်တွေရှိတယ်ဟုတ်ကဲ့ဟုတ်ကျွန်တော်တို့ပြောတော့ဗမာမဟာလူမျိုးကြီးဒါပေမဲ့အဲ့ဒီတည်းမှာသူလည်းပါတယ်ပါမယ်ဒါပေမဲ့သူ့ရဲ့ action တွေသူ့ရဲ့ပြောပုံဆိုပုံတွေသူ့ရဲ့သွားနေတဲ့လမ်းတွေကကျွန်တော်တို့ကျွန်တော်ကအတူယူစရာအချက်တွေရှိတယ်ဟုတ်ကဲ့။သူက NUG အောက်မှာလည်းနေတယ်။ NUG မတရားမှန်းလည်းသိတယ်။ NUG အလုံးမဖြစ်မှန်းလည်းသိတယ်။ဟုတ်ကဲ့။ NUG နိုင်ငံရေးမလုံမှန်းလည်းသိတယ်။ဟုတ်ကဲ့။ NUG ပေါက်ပောက်ပန်40လုံနေမှန်းလည်းသိတယ်။ဟုတ်ကဲ့။ NUG ကဟိုအစိုးရချင်းဝို့တို့လူချင်းဝို့တို့နဲ့ညီမှန်းလည်းသူသိတယ်။ဒါပေမဲ့သူကလူကြီးဆန်ဆန်တော်လိုင်းရေးသမားဆန်ဆန်သူကရင်ရင်ကျကျနဲ့ထောက်ပြတယ်။ဟုတ်ကဲ့။ပြီးတော့သူက NUG အောက်မှာလည်းသူကနေသေးတယ်။ NUG ကိုသူကလက်ခံတယ်ဆိုတဲ့အကြောင်းလေသူထခထခပြောတယ်ဟုတ်ကဲ့အခုလိုဖြစ်ရတဲ့အကြောင်းရင်းကကျွန်တော်ထင်တယ်သူက NUG ကသူ့ကိုလက်မခံတော့လို့သို့မဟုတ်သူက NUG ကိုလောကလက်မခံနိုင်တော့လို့အခုလိုမျိုးသူကတီချာဖြစ်သွားခြင်းဖြစ်တယ်ကျွန်တော်ဒီလိုပဲဟုတ်ကဲ့ဟုတ်ကဲ့ဘာဖြစ်လို့လဲကျွန်တော်တို့အမြင်ကတော့ဟိုဒါကြောင့်လက်ခံကြိုဆိုရမှာပေါ့နော်ဘာကြောင့်ဗမာပြည်မှာဖြစ်ခဲ့တဲ့ဒါတော့ဒါတော့မဟာဗမာလူမျိုးကြီးဝါဒဖြစ်တာဘုံတကားလို့အမြင်ရှိတဲ့နော်ဗမာနိုင်ငံရေးတမားတွေတော်လိုင်းရေးပါလေညံ့ညက်ဖြစ်တာပေါ့လို့နော်အဲ့လိုပြက်လာပြီးတော့တိုက်ဆက်ပြက်ပြီဘုန်းနဂါအမြင်နဲ့ပဲသွားမယ်ဆိုရင်ဒီတိုင်းပဲဘုန်းနဂါအမြင်နဲ့ပဲဆက်သွားရင်ဟုတ်ကဲ့တော်လိုင်းရေးကပြက်ပြီဘာကြောင့်လဲဆိုတော့ကြောင်ဖြူဖြူမဲမဲမလိုဘူးချက်ပေါက်ဖို့ပဲလိုတယ်ဟုတ်တယ်မှန်တယ်မှန်တယ်နော်ဟုတ်တယ်ဒါကျွန်တော်အမြင်တမားဆိုတာကလုံးဝမူဝါဒရှိရမယ်ဘုန်းနဂါမှာသူ့ရဲ့မူဝါဒရှိရဲ့ဟုတ်ကဲ့သူ့ရဲ့မူဝါဒကိုသူအမြဲချပြတယ်ဗမာပြည်နယ်ဟိုဒါလောက်ရမယ်ဒါပုံမှန်လေးလေးပြောရင်ကျွန်တော်ကလည်းထပ်ပြီးတော့စိုးရိမ်တာကဘုန်းနဂါကကျွန်တော်တို့ကဒီမှာရှိတဲ့ဗမာမဟာသူမျိုးကြီးတွေထပ်ပို့ပြီးတော့သူကလုံးဝစိတ်တက်အဆွန်ရောက်နေတဲ့လူလားဆိုတာတော့ကျွန်တော်တစ်ခါခါစဉ်းစားမိတယ်ဘာဖြစ်လို့လဲဆိုတော့ဘယ်ဗမာမှမတွေးတဲ့အတွင်းမျိုးသူတွေးတယ်ဟုတ်ကဲ့ဟုတ်ကဲ့မအားတော့သူ့အတွေးခေါ်ကအယံကိုတော်နေတာအယံကိုပေါင်းနေတာဟုတ်တယ်ဟိုဗမာတီနယ်စတင်တိစားရမယ်ဆိုတာလဲသူအင်စားတာသူအင်စားတော့ဟုတ်တယ်ဒီဗမာတော်လိုင်းဓမ္မထဲမှာပေါ့เนาะလမ်းဘေးအောက်ကိုစိုက်ကားကိမ်းမှာတို့လက်ဖေးဆိုင်မှာတို့ပြောတဲ့သူတွေရှိရင်ရှိမှာပေါ့ဟုတ်ကဲ့အဲ့ဒါအများကြီးအောင် public နဲ့ခြားပြတဲ့ဓမ္မဆိုလို့ရှိရင်တော်လိုင်းဓမ္မတွေထဲမှာဆိုလို့ရှိရင် तू ကပထမဦးဆုံးပဲဗမာပြည်နယ်ရှိတင်တယ်တို့စတဲ့အဖြစ်ပေါ့เนาะဆိုလိုတာကအရန်ကိုဗမာထဲမှာဆိုတော်တဲ့သူပေါ့လက်ရှိမှာဟုတ်ကဲ့ဗမာထဲမှာတော်လိုင်းထဲမှာတော်တဲ့သူတယောက်ပြဆိုလက်ရှိချင်းနေမှာ तू ပဲပြဟုတ်ကဲ့အဲ့တော့တော့အခုလိုတို့ပြောင်းလဲမှာကျွန်တော်တို့ကြိုးဆိုတယ်ကြိုးဆိုပါမယ်အဲ့တော့ဘုန်းနဂါရဲ့ဒီ BNI ထူထောင်တာကိုကျွန်တော်က conclusion ချရအောင်เนาะခင်ဗျားတို့မွတ်စလင်တွေပေါ့เนาะညာဘက်ကလက်ခံကြိုးဆိုတယ်เนาะဒီလိုကျွန်တော်
ก็จะใช่เนาะมามาละก็จะชาลุยานะเนาะดาบ่ดาบ่ชาลุยาเลยชาลุยาเลยบุนากาเยดิคุณน่ะโหราဖြစ်တယ်ဒီဒီคุณน่ะဒီတွေ့ရအစ်စ်ဖွဲ့စီလိုက်တဲ့ဟုတ်ကဲ့ဒီအဖွဲ့ကြီးနဲ့ပတ်သက်ပြီးတော့ဒီဘာမှဘာလဲမသိကျွန်တော်လည်းမေ့နေပြီ तू ဖွဲ့လာတာ तू ဖွဲ့လာတဲ့ဟာမဆိုးပါဘူးဘာမှအာမီအော်ဘာဘာမှအာမီ regulation ဘာမှ tolerance တတ်ဖွဲ့ဆိုပြီး तू ဖွဲ့လာဒါဒါလောကဟုတ်တယ်ပေါ့ဒီလိုမှချက်ချလို့ရတယ်မချက်ချလို့ဒါပေမဲ့ပြည်တွင်းမှာရှိတဲ့သူတွေကတော့လက်မခံတဲ့သူတွေလည်းရှိမှာပေါ့ဟုတ်ကဲ့ဒါတော့ရှိမှာပေါ့လေဆိုတော့ဒါပေါ့လက်မခံတဲ့သူရှိမှာဘာကြောင့်လဲဆိုတော့ဟိုဒီမိုကရေစီရသွားမယ်ဆိုရင်တော့မှလက်မခံတဲ့သူတွေရှိတယ်ဟုတ်တယ်ဟုတ်ပါဘူးကော်စတီကျူရှင်းကိုအမေရိကန်ကော်စတီကျူရှင်းကို2008ခြေဦးကိုဖြုတ်ပြီးတော့အမေရိကန်ကော်စတီကျူရှင်းကိုအဲ့ဒီမှာထားပြီးလုပ်မယ်လို့ပြောရင်လည်းတန်ခွဲမဲ့သူတွေအများကြီးရှိတယ်အများကြီးကိုရှိတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့မှာဟိုကကိန်းအောင်းနေတာကျွန်တော်တို့တိုင်းပြည်မှာဟိုကလူမျိုးတွေအတော်များများမှာဟိုကအများအထူးသဖြင့်တော့ဒီကျွန်တော်တို့ဗမာမဟာလူမျိုးကြီးပေါ့သူတို့ကဒီမိုကရေစီလိုချင်တာသူတို့နဲ့မတူတဲ့သူတွေတခြားသူတွေဒီမိုကရေစီရမှာကိုလည်းသူတို့မလိုချင်ဘူးဟုတ်ကဲ့သူတို့ချင်းချင်းမှာကိုလည်းသူတို့ဗမာဗုဒ္ဓဘာသာလို့ပြောတဲ့သူချင်းချင်းမှာကိုလည်းအဲ့ဒီဘုန်းကြီးကျောင်းသွားတယ်လို့ဖျားသွားတယ်လို့ပြောတဲ့သူတွေချင်းချင်းမှာလည်းဟိုကောင်ကတရုတ်သွေးဘလောက်ပါတာဒီကောင်ကကလားသွေးဘလောက်ပါတာဟိုကောင်ကကရင်သွေးဘလောက်ပါတာဒီကောင်ကကချင်သွေးဘလောက်ပါတာဆိုတာထက်ရှိပြန်တယ်ဟုတ်ကဲ့ဟုတ်တယ်ဆိုတော့ဒါလူဖြစ်မဲ့လူမျိုးတော့မဟုတ်ဘူး။ဒါကြောင့်ဆိုတော့ပထမတွေကအတိတ်တရားကိုကငါမငါဆိုတဲ့ခါကြတဲ့ခါကြတော့ကျွန်တော်ကကျွန်တော်တို့ဗမာလူမျိုးတွေကနေပြီးတော့ကျွန်တော်ကအများနဲ့ study လုပ်တယ်။ကျွန်တော်တော်တော်ပညာကိုကျွန်တော်သင်ယူတာပေါ့။ကျွန်တော်ပညာကိုသင်ယူတာကျွန်တော်ဘာတော့ရလဲဆိုတော့ကျွန်တော်တို့ဗမာတွေအများအဖြစ်ပြောကြတဲ့ဇာတ်ကားတစ်ခုရှိတယ်။တိုင်းပြည်ကဆုတ်ပြတ်နေတာမင်းတို့မမြင်ဘူးလား။နာဝတကဘယ်နဲ့နဲ့နာဖာဘယ်နဲ့နဲ့မဆာလာကဘယ်နဲ့နဲ့ပညာရေးကဒီလိုရှိတယ်။တိုင်းပြည်ကဆုတ်ပြတ်တက်လို့ပညာမတင်နိုင်တာကိုလက်ခံတယ်ပညာမတင်နိုင်တဲ့ခါကျတော့ကိုယ်ကြီးကြောင်းမသွားနိုင်တဲ့ခါကျတော့စာမတက်ဘူးဟုတ်တယ်ဒါပေမဲ့အသက်အရွယ်ရောက်လာတဲ့ခါကျရင်ကိုကပညာကိုရှာဖွေရတော့မယ်ဟုတ်ကဲ့အဲ့တော့ကျွန်တော်တို့လူမျိုးအများစုမှာဘာဖြစ်လဲဆိုတော့ပညာစာမတက်တဲ့အကြောင်းရင်းကအစိုးရမကောင်းလို့အစိုးရမကောင်းလို့တိုင်းပြည်မကောင်းလို့လက်ခံတယ်အဲ့တော့ तू ကပါတိုင်းပြည်အနောက်အစိုးရနောက်လိုက်ပြီ तू ကပါပညာမတင်တော့ဘူး तू လည်းပညာမရှာတော့ဘူးပညာနဲ့စာနဲ့ကခွာတယ်ဟုတ်ကဲ့လူတယောက်ကအတကြီးချင်းတဘုတ်ဆန့်ချင်းတကူကောင်းဆန့်ချင်း selfish ဖြစ်ချင်းအရာအားလုံးကပညာမဲတဲ့ပုံမှာမူတည်ရဟုတ်တယ်ကျွန်တော်ခဏပြောဆိုပေါ့ဟိုဘက်နဲ့ဒီဘက်နဲ့ရံဖြစ်လို့ရှိရင်ဘဒုမားလဲမှန်လဲဆိုတဲ့အဖြေကိုမရှာဘဲနဲ့ငတ်ကလေးဘက်ကိုအရင်ရက်တည်ရကြတနာဟုတ်တယ်ဆိုတော့တိုင်းပြည်ကအဲ့လိုဖြစ်နေတဲ့အခါမှာဒီလိုလူတယောက်ကိုတော့ကျွန်တော်တို့ကကောင်းကောင်းကြိုးဆိုရမယ်မကြိုးဆိုတဲ့သူကတော့စောစောတည်းရရှိတယ်မကြိုးဆိုတဲ့သူတွေကတော့အရင်တည်းရရှိတယ်ဟုတ်ပြီနော်အဲ့နောက်မေးဖို့ပေါ့လေနောက်မေးဖို့ကတော့ဗါလဲဆိုဂျင်မာအောင်ကနေကြီးတော့ဗျာအခုเนาะအမေရိကရောက်နေပေါ့လေဒါဟိုအထွေထွေကြီးလာကတော့သူကတော့ဟိုတကယ်မတော့တက်ဖို့မရဘူးပေါ့လေဒါပေမဲ့ဝင်တိုင်းထိုင်တော့ရရရမှာပေါ့เนาะအဲဒါသာရဲ့ပြည်တော့တော့အမေရိကသူရောက်နေတယ်လေအဲတော့အမေရိကရဲ့လက်ထောက်ဝင်ကြီးတပါးကနေပြီးတော့သူ့ကိုပြောရပါပေါ့လေသူကတော့သတင်းထုတ်ပြန် RFI ကသူပြောတာကတော့စကားစားကိုအရေးယူဖို့နေပါလေတကယ်တကယ်ကျွန်တော်သိချင်တာကเนาะဟိုအဲ့ဒီဟိုအစည်းအဝေးပေါ့လေသူနဲ့တွေ့ဆုံပွဲမှာဒီအမေရိကဝင်ကြီးနေတယ်ဘာပြောခဲ့တယ်လို့ခင်ဗျာသိကြတယ်ခင်ဗျာကြားမှုပဲเนาะအဲ့ဒီတစ်ချက်လည်းကျွန်တော်ပြောလို့ရမှာဒါလည်းအမှန်တရားသိရတယ်ဆရာအဲ့ဒါကျွန်တော်ပြောရင် short ရှိရဲ့ဗျာကျွန်တော်ပြောရင် short ရှိတယ်ဆိုတာကအဲ့လိုကြီး blind ကြီးဆရာလည်းသူ့လိုကျွန်တော်တက်တဲ့ကင်မရာရှင်းမှမီးတော့အဲ့ဒါကျွန်တော်ပြောလို့နည်းနည်း short ရှိတယ်တော့ဟောဗျာပညာသားဆိုတာပြောပါတော့ဒါရိုက်ပြောလို့လည်းမပြောပါဘူးเนาะပြောလို့ရဒါရိုက်မချနဲ့ခင်ဗျာဟိုပြင်ပြောပါတော့အကောင်လုံးကျွန်တော်ခြုံပြီးတော့ပြောမယ်ဗျာတချို့ပြောလို့ရတဲ့ဟာတွေကျွန်တော်ပြောမယ်ရတယ်ပြောလို့မရရမှာပြောပါဘူးအန်ယူဂျီကိုကျွန်တော်တို့အမေရိကန်ကလက်ခံတယ်ခေါ်ယူတွေးဆုံတယ်ဆွေးနွေးတယ်ကျွန်တော်အမေရိကန်မှာရှိတဲ့အာလူခွင့်ရေးကောင်စီပေါ့ဟုတ်ဒါဟိုလူခွင့်ရေးဟုတ်တယ်လူခွင့်ရေးဟိုရာ security ကောင်စီဂျနီဗာမှာ security ကောင်စီဆိုတော့ကျွန်တော်တို့နီးရောက်ကတော့လူခွင့်ရေးကောင်စီဆိုလူခွေကောင်ဆယ်ကတော့သူကခေါ်ယူစစ်ဆေးရဲဆိုတာကဗမာဆိုတာကတစ်တစ်ချက်နံပါတ်1ကျွန်တော်တို့နားလည်ရမှာအများစုကျွန်တော်ဗမာပြည်သားအများစုတတိမချက်တာကသူက state ဖြစ်တယ်ဟုတ်တယ်နံပါတ်2တစ်ချက်က UN office member ဝင်ဖြစ်တယ်ဟုတ်တယ်နံပါတ်3တစ်ချက်ကကျွန်တော်တို့ UN member ဝင်ဖြစ်သွားလဲဖြစ်လာတဲ့နိုင်ငံတိုင်းမှာစစ်တပ်တို့ရဲတို့အစိုးရတို့ဆိုတာအားလုံးက register ရှိတယ်ဟုတ်တယ်ဆိုတော့အခုကျွန်တော်တို့တိုင်းပြည်မှာ register ကရှိထားတယ်အခုအစိုးရ register ရှိတယ်စစ်တပ် register ရှိတယ်ရဲ register ရှိတယ်ဒီလိုပြင်မဲ့လေသူကအခုကရပ်ဆိုင်ထားတယ်ဟုတ်တယ်တရားမဝင်တာလည်းမဟုတ်တယ်လို့မျိုးမင်း blacklist လည်းမဟုတ်ဘူးဆိုလိုတာကနိုင်ငံရေးတန်တမာရစကားပြောလို့ရှိရင်မင်းကိုအတိအမှတ်မပြုတ်ဘူးဒါပေမဲ့
อะติมาปิ้วโกปิ้วมาติมาไม่ปิ้วลุတော့ไม่อยากอูแต่มาอะติมาปิ้วโกสร่ากะเมียไคทีเรียชื่ออ่ะมั้ยဟုတ်တယ်ဒီပုံစံမျိုးအဲ့တော့ไคทีเรียထဲမှာအန်ယူဂျီလည်းမပါဘူးရိုးရှင်းတယ်အဖေကဟုတ်တယ်ကျွန်တော်တို့လူတွေက RFV လောက် DVB လောက်ပဲသူကနားထောင်ပြီးတော့အမေပြဲတဲ့အမေစုတွေလုံနေအညူကြီးတွေလုံနေတာမစားမတော့ဘူးသူတို့ကပွဲရအရင်တောက်ခွေရအရင်အစွန်ရောက်တယ်ဟုတ်တယ်ဆိုတော့ဒါကြောင့်မလို့သူတို့တွေကိုရှင်းပြရင်ကျွန်တော်တို့ကကျွန်တော်တို့လည်းအောက်သားအောက်စားကြည့်သူတို့ဖြစ်တယ်တခါခါကြာရင်မိနေတဲ့ဟာတွေပါပြန်သတိရရလာတယ်သူတို့တွေကိုပြောပြရင်ပြောပြရင်ဟုတ်တယ်ဆိုတော့အခုအညူကြီးရဲ့ပြဿနာကဘာလဲဆိုရင်စစ်တပ်နဲ့သူနဲ့အတူတူပဲဟုတ်တယ်စစ်တပ်နဲ့အန်ယူဂျီနဲ့မှာစစ်တပ်ကတဆင့်တာနေတာကဘာလဲဆိုရင်တူလက်ထဲမှာလန်ဒန်ရှိနေတယ်တူလက်ထဲမှာတိုင်းပြည်ရှိနေတယ်တူလက်ထဲမှာဟုတ်တယ်ပြည်သူရှိနေတယ်ဟုတ်တယ်သူတတ်ချင်းတို့တတ်လို့ရတယ်အဲ့တော့သူကအန်ဒါဝက်ရှ်မှာရှိတယ်မင်းတို့စောက်ကြည့်စဲကာလာမှာရှိတယ်သူကတခုပေါ့နော်ဒါကသူ့ရဲ့ဘလို့သွားနေလဲဆိုတာတခုသွားနေတာဆိုတော့နောက်တစ်ချက်ကကျတော့အန်ယူဂျီကကျတော့သူကအန်ဒါဝက်ရှ်မှာဘလို့ပြန်ရှိပြန်လဲဆိုတော့သူ့ရဲ့ policy maker တွေကဘာလဲမင်းရဲ့ future ကဘာလဲမင်းရဲ့ goal ကဘာလဲအခုအန်ယူဂျီကကဘာကြီးอ่ะအတိမပြုတ်မဲ့ထားလိုက်အမေရိကန်ပါဝင်အတိမပြုတ်ပြီးတော့သူ့အမေရိကန်မှာပဲ keep လောက်ထားလို့ရတဲ့အရာမဟုတ်ဘူးဟုတ်တယ်မင်းသူတို့မှာ plan ရှိတာပြီးသားမင်းငါတို့ကအတိမပြုတ်ပြေးပြီးွားလို့ရှိရင်မင်းတို့ရဲ့ process ကမင်းတို့ရဲ့ဘက်ကမင်းတို့လောက်ရမယ့်အရာတွေကဘယ်လိုအချက်တွေပါပြီးဒီအနောက်နိုင်ငံဘက်ကလူတွေကနေပြီးတော့လောက်ပြရမယ့်အချက်တွေကဘယ်အချက်တွေအဲ့ဒီအချက်တွေပြီးွားလို့ရှိရင်ကျွန်တော်တို့ကဥမာမီးအမဲနဲ့အနီနဲ့ပေါ့နော်ပေါင်းရင်သူကမီးလာပြီဆိုတော့ဒါမင်းဒိုးလိုက်တော့ပြီးပြီ kiss ကတန်းပြီအဲ့တော့သူတို့ကိုစောက်ကြည့်တာအခုဆို3နှစ်နေပါရှိတော့မယ်ဆိုတဲ့အခါမှာကျွန်တော်တို့အိန္ဒိယနာ sorry အလီဇိုနာဖီနစ်ကနေပြီးတော့လွတ်တော်အမတ်ကိုနိုင်ကပြောလိုက်တာဟုတ်တယ်မင်းတို့တွေအားတဲ့ဒီမိုကရေစီတစ္ဆာဖောက်တွေတဲ့မင်းတို့အတွက်ငါးစီမှာဘာအခွင့်အရေးမှမရှိသလိုဘာစာရွက်တရားတစ်ချက်မှမရှိတွားတော့တယ်မလာနဲ့တဲ့ဒီတိုင်းမဟုတ်ထုတ်တာကျွန်တော်ဒီနေ့ကျွန်တော်နာမည်နဲ့ဖွင့်ပြောလိုက်တာတခုနော်နောက်တစ်ခုကကြတော့ကျွန်တော်တို့အမေရိကန်လွတ်တော်မှာဒါ cabinet ကျွန်တော်တို့အမေရိကန်ကိုနိုင်ငံတော်တမရအုပ်ချုပ်တာမဟုတ် cabinet ကအုပ်ချုပ်တာအဲ့တော့ဒီ cabinet ကိုနောက်ကွယ်မှာ policy maker တွေကချပေးတာဟုတ်တော့နိုင်ငံခြားရေးမူဝါဒကလည်း policy maker တွေကချပေးတာ Trump ပြဿနာကဒီကနေ့မရှင်းနိုင်တဲ့ပြဿနာကအရင်ကတော့ဒီ policy maker တွေကို view မဆိုင်ဘူးဆိုတဲ့ဟာတွေဒါပြဿနာတွေအများကြီးပဲဒါကျွန်တော်လက်တွေ့ချပြတာတခုဟုတ်ကဲ့ဆိုတော့အခုလည်းသူတို့ကိုဒီ policy maker တွေကခေါ်ယူတွေးဆပြီးွားပြီဘာကြောင့်လဲဆိုတော့ Congress နဲ့အများကြီးစကားပြောတယ်ဘာမှဖြစ်မလာဘူးဟုတ်တယ်ဖြစ်လာတဲ့အခါကျတော့ဒီ policy maker တွေနဲ့ maker တွေကတချို့နဲ့တွေ့တယ်ကျွန်တော်တို့ကနာမည်နဲ့ပါသိတယ်ဘယ်ပုံစံနဲ့တွေ့လဲဆိုတော့အဲတွေ့တော့သူတို့ကိုပြောလိုက်တာမင်းတို့ကိုဘယ်လိုမှအစိုးရဖြစ်အတိမပြုတ်လို့မရဘူးဆိုတဲ့စကားကိုအရင်စပြောတာဟုတ်တယ်ဒါကြောင့်ဆိုသူတို့ကို3နှစ်တိတိပြီးကြည့်တဲ့3နှစ်လုံးလုံးမှာကဘာတစ်ခုလုံးကဝိုင်းဝင်လိုက်တဲ့ NUG ရဲ့ပြုပြင်ပြောင်းလဲမှုမှာပါရှိလဲဆိုတော့အရွက်ဝက်ဂျပန်တကောင်ကိုခေါ်လာပြီးတော့အကန့်စေးခွေးမောင်းခိုင်းတယ်ပထမအခေါ်လာတဲ့အရွက်ဂျပန်ခိုင်းကဘာကြီးကအော်တဲ့ခါကျတော့မင်းအရွက်ဂျပန်မလုံးတော့တော့ငါကစေးခွေးမောင်းလုံးလို့ရပြီပကံဒီပါညာစေးခွေးတွေပါတွေမောင်းပြွားရမင်းအနားမှာခနာထိုင်လက်ပိုက်ဓာတ်ပုံတွေပါတွေရိုက်ခန့်တေချာချင်းအဲ့ပကံစေးခွေးမောင်းကောအဲ့ဒီကမျက်နှာပို့ပြီးတော့အများကြီးကျက်ပို့ပြီးတော့အဲ့ဒီကမျက်နှာမင်းမွှေရုပ်ပို့ပေါက်တယ်တေချာချင်းတခြားအကောင့်တွေအကုန်လုံးကဟိုတာဖြစ်နေတယ် तू ကသူကသူကဟိုဘလူထင်လို့လည်းမသိဘူးကျတော့ကျွန်တော်တို့ကဘာလဲဆိုတော့တိတိချာချာပြန်ကြည့်တဲ့ခါကျတော့တကယ်တနာတယ်ဒီလူတွေကိုဟုတ်တယ်သူတို့ဘက်ကပြန်ကြည့်ရင်လည်းကျွန်တော်တို့ကတနာစရာတတ်သွားတယ်ဘာလဲဆိုတော့ဒီ R2B လည်းဖြစ်လာမှလည်းမဟုတ်ဘူးဒီ ICC ICJ ဆိုတော့လည်းလာမယ့်နှစ်20 30လောက်သားမှာဆိုတော့ငါမြည်တဲ့မျက်တွေတော့မှမိမတွေပါလေမျက်တွေတော့ရတော့မယ်ဆိုတော့မင်းတို့လိုကောင်းနေကိုထမင်းကိုစားပြီး ICC ICJ ဂျီနိုဆိုင်အော်နာငါတို့ကတော့တနာတယ်ငါတို့ကတော့ဒီမှာ AAC အစီကောင်းနေပါလေစားလိုက်မယ်ဓာတ်ပေါက်တွေခမင်းတွေစားပြီး AAC ငါတို့က AAC သပွဲခုံမှာဓာတ်ပုံရိုက်ခံပြီးတော့ popular ဖြစ်ခံလိုက်မယ်ဒီကောင်တွေကစောက်ယူတွေထိုင်អော်နေတဲ့កောင်တွေတို့ကကျွန်တော်တို့ပြန်အဲ့လိုယူလို့မြင်ရင်မြင်ပါဟုတ်တယ်ဒါကြောင့်ဆိုတော့ခုနကကျွန်တော်ပြောသလိုပညာဆိုတာကចောင်းမှမရဘူးလေရှာယူရတာဟုတ်တယ်ဒါကကျွန်တော်တို့ចောင်းကမထားနိုင်တာက PhD ရအောင်မထားနိုင်တာကျွန်တော်တို့မိဘအဖြစ်ပြောလို့မြောက်တိုင်းပြည်ကစုပ်ပြတ်တက်နေတာလေဟုတ်တယ်အဲ့တော့ကျွန်တော်တို့ကပညာကွာကျွန်တော်တို့ရှာအားမှာအဲ့တော့နိုင်ငံဆင်းရဲလို့ဟိုလိုဖြစ်လို့ကျောင်းကမရှိလို့ငါတို့ကပညာမရဘူးဆိုလို့ရှိရင်ဘယ်တော့ပညာရမလဲအမေရိကန်မှာလည်းကျောင်းမှာစာပဲတင်နေတာပညာမတင်သေးဘူးလေဟုတ်တယ်ပညာကွာကွာ high school ရောက်မှကွာကွာရှာယူကြတာအဲ့ဒီ high school မရောက်ခင်မှာ तू ကအပြီးမိဘရောဒီမှာကျောင်းရောမိဘရောအကုန်လုံးပေါင်းပြီးကလေးကိုပညာကို तू ဘလို့ရှာဖွေလို့ရအောင်ကလေးကဘာစိတ်ဝင်စားလဲဘာတွေကို तू study လုပ်နေလဲဘာကို research လုပ်နေလဲဒီလိုတင်ဝါပေးတာဟုတ်တယ်ဆိုတော့ကျွန်တော်ပုံမှန်အပြည်သူအများစုကခုနကပြောသလိုပညာအားနေတဲ့ခါကျတော့က
จังเลยปัญญาเราแต่ไหนก่อนเลยมั่วบ่เปียเปียตู้จังเราจังเราจะปัญญามาได้บุรุษใครอยู่แล้วแต่จังเราแทบปูซูเนี่ยที่ก่อนเลยตู้จีนอะไรแต่แต่พี่เราไอ้ลูกจังเราแทบปัญญาเนี่ยได้ก่อนเนี่ยบาเปียเลยสุดาโรฮิงญาเยโกโรฮิงญาไปเลือดเดือดรู้พี่ว่าเราบาเปียเลยสุดาตัวชั่วไอ้เยาวัยจะพังบังการสิคุยมองว่าวอชิงตันดีซีโฮโลคอสต์พูดไปมาโรฮิงญาที่ขอเราโรฮิงญาที่ไอ้จีโนไซมิโมเรียลโรฮิงญาที่มาขอบรู้ขอไปอะไรงารู้ขอเลยสุดาอะไรงารู้ไปเลือดรู้เลยมาโรฮิงญาจีโนไซด์สุดเลยเจ้าหน้าท้องสังอาริวารีโรงงานจันทร์รัวดีลดดอตคู่อยู่จันทร์อเมริกันนั่งมาคุณเอาลูกพี่เนี่ยรีมาลดดอตรีมาตัวอีเมฆไฟส่งเข้าไอ้เช่นจันทร์รัวซาลอนเลยเช่นจันทร์รัวนี่ไปนี่อัตย์รัวเล่นเลยเช่นจันทร์รัวตีกันหมดละเพม่ามันเนี่ยมันยังอะไรก็เลยไอ้เช่นไอ้เช่นอเมริกันลดดอตมาเรามาโรฮิงญาเรามามาตีได้ฮะดิโอเคจันทร์รัวตัวพี่เราเนี่ยโตเนี่ยเนี่ยทราบอยู่นี่อะไรพี่ว่าเราจะโน้ตดีอเมริกันลดดอกสิริบาลีสุราอเมริกันในไงยี่ไต้หวันบ้านยาสุราแต่เช่นข้าก็มุสลิมส่งยาดูคนไหนอะไรแบบยัตนาเนี่ยที่เดิมละบ้ามาดีไปเลยอเมริกันในไงยี่ไต้หวันนี่จ่าเรามาซะมุสลิมยัตนาส่วนนักกูเกรงกันทุกอย่างในอาบุยิ่งกูเรียลี่อาบุลาวิ่งยาเร่ปูบิโรเอลูตัวพี่คนนี้เรียกใช่ไหมเอลูตัวพี่บิโรพี่ละพี่บิโรลิงาชาวเนมามาพี่ละเรดีรัวเรอเราโหดีเยาวชนแพนเนี่ยประกันสิคุยมองเนี่ยเบซีนี่มันไม่ตีได้ก่อนเนี่ยไอ้ดับเบิ้ลยังกูจะเช็คข้อเราโอ้งารู้ลู่ลู่เลยสุดท้ายเราตัวเราตัวยี่เสียบ้าจ้าเอลูยี่เสียรีเปลี่ยวเลยสุดเราตัวกูตัวอะไรเกี่ยคอนฟิวเอนซ์ชีบีโรเปลี่ยวละโอเคตัวเยสกาลีเดนเนี่ยยูยี่รีเนี่ยจีโอเคเราบีน่ามาจีเดียดูกันก่อนพี่เนี่ยไม่รู้เปลี่ยวเลยสุดเราตีอะไรเราตัวดีเอ็นยูจีกันเลยบ้ามาพี่ลาเซียมาชีเดียพี่กูกูน่าเอ็นยูจีกูน่าเปรอะมาละตัวกูยูเอ็มาเลเนียมาเปียวโอเคจอมูทงายูเอ็มาเนียยายจอมูทงายูเอ็มาดีได้ทารามาใส่ชาโอเคตัวเขายูจอมูทงาดีเนียนี่เปียวตัวมาเอามาสู้ยังไงมาเปียวกูโอเคมาเปียวเปียวเปียวจอมูทงดีเนียมาเชียร์เอาสูบิโร่ฮอปปี้เนี่ยดีปีเนี่ยจังรู้เมริกันว่าฮอปปี้เนี่ยดีปีเนี่ยยูเอ็มาตัวบิโร่รัตลูกใครนะน้าก็อยากขายนี่ละตัวก็เปียวเลยมาบอกน้าคุยกับใครเนี่ยดูเรื่องมาเมื่อยองจีเล็กเนี่ยไปดูเรื่องมาป่าเลยฉันเอาตีเลยตัวเบนสกาพี่ผมเลยตัวพี่เมื่อตัวพี่ฉันเอาตีเลยตัวพี่มาบอกมองผิวใครเนี่ยไอ้มองผิวฉันเอารู้เนี่ยเลยหัวพี่เนี่ยแต่เนี่ยไหนไงสุราก็มีเนี่ยเนี่ยดูไม่ชิวเนี่ยไม่สวยไม่ชิวฉันเอาขนาดนั้นไปเลยไหนไงถ้ามาสุราเนี่ยน่ะเช่าชีเชียร์จีนี่ละน้ามังงูนี่เลยโอเคเชียร์เนี่ยน่ะละงูพี่นี่เลยเนี่ยน้าว่างเนี่ยน่ะจีพี่นี่เลยกูตัวโจลูรู้ใครเนี่ยละตอนนี้มันตีหูได้เลยตอนนี้มันตีหูตอนนี้อะหูเจ้าเคลียเจ้าเคลียไปไล่จีนเลยพวกเขาเชนเนี่ยไทยมีจีนเลยละเชนเนี่ยไทยมีจีนเลยเจ้าเคลียไปอะไรแล้วก็คุยกับเชนเนี่ยเจ้าเคลียนอนไล่เลยที่เขาในดิโลพี่เนี่ยละพวกมันก็สารนี่เพี้ยไล่พวกผิวลาพี่เอาที่เดิมเราดีมาเลยอาศัยเรียนธรรมะดีมีอะไรอาศัยเรียนธรรมะดีอะไรบาทเลยสุดหรอบาเบฟพี่เป็นการุตัวจับปูนี่ยัยอาศัยเรียนเลี้ยงไหมบาเบฟพี่เป็นอะไรเนี่ยป้าป้าลูกยามีบ้านยาวอะไรมีอะไรตัวเชนเนี่ยละบาร์เราบามาพี่มาเล่าที่พี่พนักบาร์บามาพี่มาเล่าเสียใจโอเคเราขมยาพี่เลยจากการนักคู่เราตามาพี่ว่าเราบอกเลยเนาะที่ว่าบอกอเมริกันคงแค่แม่นี่ว่าเลยเนาะคือว่าไอ้นี่ก็บรูมีนะช่วยไอ้นี่ก็ตามาพี่ว่าเลยเลยบางอย่างเนาะคือเราตลอดมาที่ย่าจะไปย่าละอะไรก็เลยเนาะที่คนเราเลิกจำเลยส่วนเรื่องนี้เลยเป้าเลยเราไม่เอาคนที่ว่าเลยที่ว่าเลยที่ย่าเลยสาธุดีเลยเนาะไม่ช่วยยันดูพี่เอามาเลิกจำบ่เลยที่ที่การเนี่ยใกล้ที่เราเลยที่มาว่าอเมริกันแล้วเนาะวันนี้เนี่ยด้วยเลยสุดอ่ะไอ้วันนี้เนี่ยเปล่าก็ได้สักมาบ่เนาะดูสิใครจะโดนอ่ะแต่ปูพี่ก็တော့จะเข้าไปในบ้านมันด้วยเราจะยุ่งจริงเนาะเอ้ยบ้าป่าเลยสว่าเค้าเนี่ยก็ยุ่งเหมือนกันนะเราก็เลยก็คุณก็เจอเนี่ยแล้วเรายุ่งจริงล่ะတော့ไอ้คือเนี่ยนะอะคือคิดแค่ได้อเชิงกาละดิบ่นี่อฉิ่บแยกดิดาเนี่ยแหละอเมริกาไม่รู้ได้นี่มาอูเนาะเออแล้วพี่เนี่ยปูพี่တော့บ่นี่ तू อายกูပြောด่าได้ปูพี่တော့ပြောเล่นเหมือนลูกเนาะอเมริกันบักก็ပြောเล่นเหมือนลูกเราจะอยู่ซะเลยบ่เนาะไอ้ตัวเราจะเนาะตีตะหลอกเปียวเอง policy อเมริกาเนี่ยดีไอซีดีเชิงโกไก่พี่รอตรุโกสกาเปียวเลยมั้ยตะคู่เปียวเลยมั้ยตรุเย็นน่ะเสียสกาดิตรุเปียวเลยมั้ยโอเคไอ้นี้อยู่เปียวเลยมั้ยだใบแม้ไอ้นี้สกาโกจนเรากับจนเรานี่จนเราหาเนี่ยตีอ่ะครับตรุนี่ตรุหาเนี่ยแหละตรุตีได้ NUG เนี่ยมาอกုံลงတော့မဟုတ်ตะชั่วอ่ะตีได้だใบแม้ตั้วเสียแลไม่ชูดีแลไม่ชีเออไอ้ไรมันเออบ้าดูดิว่าบลูน้องตีเด่นเนี่ยสุดเลยจำหมดเลยแต่เชียงเราจะเรายิ้มได้ขนาดใหญ่จะเราอุ้งอะไรยิ้มได้ขนาดใหญ่เลยเออแล้วทุกคนเราตัวเตะขันพิมาเตะขันนั้นมาตัวมาเด็กกูเลยตัวจีโนไซด์เดี๋ยวมาตัวเราไม่มาป่าเลยเออบลูจะมาคงยงมาเตะมีเราบลูจะมาเตะขันเสดเสดเราไม่เสดไปเนี่ยเราโก้ว่าตัวยัดอัชเชลเลดีเนี่ยว่า
directly directly လောဝချင်းတော့စိုက်တယ်ဆိုပြီးတော့ direct တစိုက်ထုတ်လို့ရတဲ့အချက်လက်တွေရှိတဲ့သူတွေအများကြီးရှိတယ်ဟုတ်ကဲ့အများကြီးရတယ်ဒါကြောင့်လည်းဟိုနိုင်ငံသားပြည်သူ့ကိုခံနာဒီအချက်တွေလည်းပါနေတယ်ပြောနော်ဒီမောင်ပြောတာတော့ဒီနိုင်ငံတကာအသိမှပြည်ပြည်လောက်ဖို့ဒါပဲသူပြောတယ်ကောသူကပြောတာပွဲပွဲနေတာသူကတော့တော့အဖြစ်မှန်ဖြစ်ကြတာတွေပြောတယ်ဗျာလဝေလဝကတော့စစ်ပြီးသားလာရင်ဒါတို့အာရုံတွေဆိုပြောကြတယ်လို့ပြောတယ်ဗျာသူကကြောက်ပြီးလိုက်တယ်လိုက်တယ်ဟုတ်တော့ပါဘူးချုံးတယ်ပဲအဲ့ဒီဇဝေဆိုတာဆိုအဲ့ဒီအော်စီမှာပြောတဲ့ဗီဒီယိုဖိုင်ဘယ်သူလဲမသိဘူးတင်တာကျွန်တော်တွေးလိုက်တယ်ဟုတ်တယ်ကျွန်တော်လည်းရှိကျွန်တော်ရဲ့ chat တွေတွေကို admin တွေကိုကျွန်တော်တော့ပေးလိုက်တယ် copy ပေးလိုက်တယ် save လုပ်ထားလို့အဲ့ဒီဟာကိုဘာဖြစ်လို့လဲဆိုတော့ဟုတ်တယ်ဟိုတစ်ချိန်ချင်းအာကျွန်တော်တို့ ਨੇ ခုံမှာမှာစကားပြောဖြစ်ခဲ့ရင်ကျွန်တော်သူ့ကိုပြမှာမင်းရေချင်းကဒီရေချင်းပဲရှိရမင်းကမင်းငါဖိထဲအရင်မွေးလို့မင်းငါဖိထဲတက်ကြည့်ရင်ကြီးမယ်မင်းအောင်တော့ကမင်းအောင်တော့ကငါခြေွားအောက်မှာပဲရှိတယ်တွေ့မင်းစကားပြောအဲ့ခြေွားအောက်မှာပဲပြောမင်းတိတ်ကြီးကြီးကြဲမပြောနဲ့ဇဝေဇဝါသူ့ပြောရတဲ့စကားတွေအများကြီးပဲအထုပ်ကိုဖွင့်မကြည့်နဲ့ဘုံကနေတွားလိုက်မယ်တို့ဟုတ်ကဲ့ရှိတဲ့ဗီဒီယိုတွေတင်ထားတယ်တင်ထားတယ်အများကြီးပဲတင်ထားတယ်ပြီးရင်ဘာလဲဒီဒေးတို့ပြန်ဘယ်နည်းပြန်တော့မယ်ဆိုတာလည်းမသိပါဘူးဘယ်တော့ပြန်မှာလဲသူကဘယ်ကိုပြန်မှာလဲသူသိဘူးလားအော်ဒီဘယ်ပြန်ကြောင်အော်ဒီကပြန်လာရင်တော့သူပြန်ပြီးတော့ဟိုအမေ UAG က FRC ပြရတော့အော်ဒီဘာလဲလုံးလုံးတော့ရပါတယ်ဒါပေမဲ့ FRECD ပြအောင် FRECD ပြအောင်တော့တခုတော့သူလောက်အောင်ပါပေါ့လေဒါအော်ဒီမနေသူတို့ရဲ့အရင်ကတော့သူတို့ရဲ့ဆွေးနွေးပိုင်းတွေဘာတွေသူတို့အစီအွေးတွေဘာတွေမှာတစ်ခါတစ်ခါတော့ကျွန်တော်ခေါ်ခံမှုတယ်ဟုတ်တယ်ဒါပေမဲ့ဒီခါခေါ်ခံရင်တော့ဒီခါခေါ်ခံရရင်ကျွန်တော်တကယ်သွားမှာဟုတ်ကဲ့ကျွန်တော်မိကုန်းသွားမေးမယ်တို့ကိုကျွန်တော်မိကုန်းသွားမေးမယ်အခုမင်းတို့အန်ယူဂျီမှာရှိတဲ့သူတွေကနိုင်ငံသားလားကျွန်တော်မေးမယ်ဘယ်နိုင်ငံသားလဲမေးမယ်ဗမာနိုင်ငံသားဆိုရင်အခုမင်းရောက်လာရ80နဲ့နိုင်ငံသားဖြစ်မဲ့ဆိုင်ဥပဒေနဲ့တို့ကိုနိုင်ငံသားဖြစ်ရနေပဲထုတ်လိုက်ပြီလေဘယ်နှစ်ယောက်လဲ73ယောက်လားဘယ်လောက်လဲကျွန်တော်မှာရှိတော့ရှိတော့မေးနေပြီဟုတ်ကဲ့ဆိုရင်တို့က80 2008ခြေဦးနဲ့အစိုးရလုံးလာလေမခက်ရတယ်ဆိုတော့ဟုတ်ကဲ့ဒီဥပဒေထဲမှာဆိုတော့ဒါဘယ်သူကမှန်လဲဟုတ်တယ်မတမီးရမယ်ဘာလို့မှန်လဲဆိုတော့ဒါဟုတ်တယ်ကျွန်တော်ကိုစစ်တပ်ကမင်းဗမာနိုင်ငံသားမဟုတ်တော့ဘူးပြောရင်ကျွန်တော်ကတော့ဆော့ဆော့ကလေးကမင်းကိုနိုင်ကအတိမမင်းကအတိမမပြောတဲ့မင်းစကားလည်းငါတော့အရာမရောက်ဟုတ်တယ်အဲ့ဒါဆိုမင်းတို့ပြောတဲ့2008ခြေဦးကလည်းငါတို့ပြည်သူဖြစ်ပြီးတော့ငါတို့ပြည်သူလည်းအတိမမပြောတဲ့ပြင်ကိုငါကိုနိုင်လည်း2008ခြေဦးလက်မခံဘူးမင်းစစ်တပ်ကနိုင်ငံရေးအုပ်ချုပ်နေတယ်နိုင်ငံရေးထဲမှာဝင်ပါတယ်ငါတို့ကလက်မခံဟုတ်ကဲ့စာဒီအဖြစ်တိုင်းပြည်မှာစစ်တပ်ရှိရမှာမလဲစစ်တပ်ကစစ်တပ်နေရမှာလေဟုတ်ကဲ့အော်မင်းကလာပြီးတော့နိုင်ငံသားဖြစ်တယ်ပဲဖြစ်ဖို့ဆိုတာပြည်နိုင်ငံသားတရားရဲ့အခွင့်အရေးကိုဘယ်သူမှဘယ်သူတူတရားဝါမှနိုင်ငံတော်တမနာကအစနိုင်ငံသားတရားကိုမင်းနိုင်ငံသားဖြစ်တယ်ပဲဖြစ်ဖို့ဆိုတာအဲ့ဖြတ်ခွင့်မရှိဘူးဟုတ်ကဲ့ဟုတ်ကဲ့ဘယ်နိုင်ငံမှာမှနိုင်ငံသားဖြစ်တယ်ဖြစ်ဖို့မရှိဘူးလေဒါမွေးရပါအခွင့်အရေးလေဒါဘယ်လိုမှမရှိဘူးအဲ့တော့အစိုးဆုံးကတော့ရှင်းတာကပါလဲဆိုတော့2008ခြေဦးအရာသူကကျွန်တော်ကိုနိုင်ငံသားဖြစ်တယ်မဖြစ်ဘူးပြောခွင့်မရှိတာကကျွန်တော်2008ခြေဦးကိုလက်မခံတော့ဟုတ်တယ်ဟုတ်တယ်အခုအန်ယူဂျီကောင်းနေတာအဲ့ဒီ2008ခြေဦးနဲ့အန်ယူဂျီလုံးနေတယ်ဟုတ်တယ်အဲ့ဒီ2008ခြေဦးတည်းကပဲသူတို့ကနိုင်ငံသားမဟုတ်ဘူးလို့ပြောတာဟုတ်တယ်အဲ့တော့ဆိုတော့ကျွန်တော်ပြောရအောင်ရှင်းဆိုရင်ပြန်တိကျပြန်စဉ်းစားကြည့်တာလေကျွန်တော်ဒီတစ်ခါအရာတွေကကျွန်တော်ပြောမယ်လူကြီးတွေကျွန်တော်ပြောမယ်စကားတွေကျွန်တော်တိကျစဉ်းစားထားတယ်လူကြီးတွေလည်းပြအခုလိုဆရာတဲ့စကားပြောသလိုတော့ပြောလို့မရဘူးလေအဲ့လိုအချိန်လေးလည်းမရတော့ခါကြတော့တကယ်ချင်းလို့မိတ်ဆွေကိုလည်းပြောလို့မရဘူးလေလူကြီးတွေနဲ့အဲ့လိုဖြစ်နေတာလေပြောလို့ရရင်တော့ကျွန်တော်ကသူတို့တစ်ခါခါကြရင်တချို့တွေနဲ့ကျွန်တော်လည်းအရင်ရင်းနေတဲ့ခါကြတော့ကျွန်တော်ရှင်းပြလို့ရကျွန်တော်သူတို့ရှင်းပြတယ်ဟုတ်တယ်စစ်တပ်ကအခုလူတက်တယ် military coup လုပ်တယ်ဟုတ်ပြီဟိုကောင်က2008ခြေဦးနဲ့လုပ်တယ်ဟုတ်တယ်ဒီ2008ခြေဦးကဒီကဒါဟုတ်တယ်ဘာမရှိဘူးဆိုရင်စစ်တက်လည်းဘာမှလုပ်လို့မရတော့ဟုတ်တယ်အဲ့တော့ NUG ကလည်း2008ချိန်ဦးလဲဆိုတော့ဟိုကောင်ကပြည်ပြင်းထဲမှာသွတ်နိုင်ငံသူ့ရည်မြေထဲမှာသူအာဏာရှင်လောက်တာဟုတ်တယ် NUG ကဟိုကောင်ထက်ပိုလူသားဝါနဲ့ပြည်ပမှာအာဏာရှင်လောက်တယ်2008ချိန်ဦးလဲဟုတ်တယ်အဲ့ဒါအမေရိကန်ဆော်သွားတာဟုတ်တယ်အဲ့တော့အမေရိကန်ကသူတို့အတိမပြုတ်ပြီးပြည်ပအဲ့ဒါကြောင့်သူ့ကိုဟိုမှာ policy maker တွေကပြောတာဗောမင်းတို့အတိမပြုတ်ပြီးမရှိဘူးပြောတာသူတို့ဘုန်းကားလောက်ကြမဲ့ကိစ္စတွေဟိုကပြပြောလိုက်တာဘုန်းကားလို့နာမည်မတက်ဘူးမေးပါတော့ဆပ်ပရလေးမင်းတို့ဗမာဗမာချင်းတော့မှာတော်လိုက်လို့နဲ့လူနယ်စုတွေရောမားတယ်မင်းတို့ကဒီလိုအနိုင်ကျင့်နေတဲ့ဖာညာပေါ့နော်ပြောလိုက်တာအသေးဆောင်ဝိုင်းရှိတာလေဖြစ်ကချိန်မုန်းရဲမဟုတ်ပဲဘုန်းကားချိန်မုန်းရဲလုပ်နေတာလေသူကအေးအဲ့ဒါပေါ့အေးဒါအဲ့ဒါနော်အဲ့တော့နောက်တစ်ခုပေါ့မျောလင်းချက်ကလည်းဒါပဲသူရဲ့မျောလင်းဒီစကားပြောပြီးဖြတ်မယ်ဆရာအဲသူရဲ့မျောလင်းချက်ကလည်း
ลูเองอ่ะสุเมกูไม่เอาเลยสิจะมาลูบันเต็งสิเลย6เต็งสิเลย6เต็งสุเมตัวรู้6เต็งสุเมคนเต็งสุเม9เต็งสุเมยาดเราสุเมสุบีตัวไม่เอาเลยตัวว่าเปล่าไหมจะรู้ยุ่งเช่นเดียร์สักเงี้ยเราเย่กูกูเย่ไม่ไปรู้ดูฮักเอาเลยพี่กูวันนี้เย่ทำไปไม่แล้วนะช้าจังไม่รู้ลูเองอ่ะงั้นมาได้สิเลยตัวละไอ้ข้าใจเองมันลาดีไอ้ข้าใจพิจารณาเพียวไหมดาวดายีท่าจังเลยไอ้ข้าใจพิจารณาเพียวไหมโฮกามาเปียมังงาเลดีเชนิการีไตดีติงนาดับยังบีโฮกามาเลียเปียมังงาฮารีติงนาดีฮารียังบีตัวรู้ยีตัวรู้ลงมาลงมาตัวอ่ะหัวยีโนดองซันสุจิเขกาปงนั่นมีตัวอ่ะหัวมาตัววิเศษยีลงมาปีดูเรียตัวปีดับยังสาตัวเปียอบาปีไอ้ลูกพี่กินอะไรยี่มาเลยไอ้ลูกไอ้อะไรลงมาโอเคตรูยังเดินจะอะไรไปแล้วตอนนั้นจะเข้าเลยตรูยังไปไหนตรูจีจีมามาเลยตรูจีมาไปไหนลูกก็ดีป้องว่าเราอย่างเนาะยูลูกก็ดีแต่อาญาเกณฑ์มีดีว่าจะใช้เราอย่างไรหามีดีไอ้ลูกมีเนี่ยมีอยู่ว่าได้ดีได้จงคุยอย่าป้องว่าเราเนาะแล้วลูกว่าเราโอเคเปล่าเปล่าลูกว่าเราที่เราทำงานด้วยเทปบอลดีกรุงเทพไม่เนียนยูยูที่มันไม่มีว่าเราเปล่าเลยไม่พูดยังจะเข้ามาเออคือสิ่งที่มาเจอว่าเนี่ยสังหามาดีไอ้ยุคที่การดูว่าเจอว่าเราเนี่ยเราสีว่าไม่เปลี่ยนเนี่ยตัวเจ้าเนี่ยเทียบอยู่อะไรเนี่ยเราสีว่าเจ้าเนี่ยที่ไหนดีก็ได้กันได้เนาะว่าจะเจ้าที่เอ้ยอะไรอย่างนี้พอดีลูกเนี่ยไอ้ที่มาเนี่ยตัวเนี่ยการย้ายวันที่สิบมาว่าไม่ก้าวมาตัวยืนเนี่ยตัวเจ้าเนี่ยตัวเดียวเจ้าว่าตัวอะไรยังอะไรเจ้าเดียวเลยส่วนจะนอนเราไม่จะนอนไล่มาเจ้าเลยดิอันนี้มาว่าเดี๋ยวเจ้าเดียวเลยดันไอ้เราดันลูกเนี่ยเด็กพวกไอ้ที่อยู่กันเนี่ยเนาะ US กองทัพเนี่ยไม่รู้จะทำเออไอ้ที่เราเนี่ยประเทศเดียวไอ้ยูซีโอ้ยานเนี่ยกองทัพเชลีก็ใช่ยกเอาละเนี่ยไอ้สกาวซาเปียวเนี่ยเบียซาเปียวแต่ยังว่าซาเปียวมั้งแต่ยังสุราล่ะตัวไต้หวันเนี่ยแต่ยังลุงยูรีจังสองอะไรมั้งแต่ยังจังซาเปียวมั้งสิแต่ยังไต้หวันสุราชินจีเป็นสุราบ่มอสิตงสุราบ่ซาดีอาเพมอสิตงมอสิตงยังอาซาดีอาเพมาตัวไต้หวันที่สักแค่เนี่ยไงเตียวดีอยู่จังจังจังว่ามาริกาใช่ไหมเออบ่สําหรับเตียวมาไดบี้ตีสอบบีกระเดะอ่ะบ่เตียวနိုင်ငံไดบี้ตีสอบบีกระเดะก็ตูเตียวဆိုတော့မူရင်း make in china ကကဘာပေါ်မှာအကောင်းဆုံးဟုတ်က quality meter နှစ်ခုပဲရှိတယ်ဟုတ်တယ်တစ်ခုကသွားကြထိုးတယ်နောက်တစ်ခုကတူဆိုတော့ကြံတာတစ်ခုမှမရှိဘူးကြံတာတွေအားလုံးကမူရင်းတွေ copy တွေကြီးပဲတစ်ခုမှသူ့မှာမူရင်းမရှိဘူးဟုတ်တယ်ဆိုတော့အဲ့ဒီဟာကိုသွားပြီးတော့သူ့မှာအားကိုးခြင်းနဲ့စိတ်ရှိတယ်ဆိုတော့ကျွန်တော်ဆရာစကားခဏငါပြီးတော့ကျွန်တော်ပြောရမယ်ဆိုလို့ရှိရင်ဟိုခြင်တော်ထဲမှာတရုတ်ကိုထည့်လာပြီးတော့ခြင်တော်ပြင်မှာရှိတဲ့တရုတ်ကိုအမေရိကကိုလက်ပြအောင်လားခဏလီတော့ဆိုပြီးတော့ဆိုတော့ဒီလိုဖြစ်နေတာဒါကျွန်တော်ရိုင်းတာမဟုတ်ဘူးခါကြတဲ့နိုင်ငံရေးစကားတွေကအဲ့ဒီဒီထက်ကိုပုံပြီးရိုင်းပြောရတယ်ဟုတ်တယ်ကျွန်တော်ပုံမလေးနဲ့ပြောနိုင်ငံရေးစကားတွေကတစ်ခါကြရင်ပြက်ပြက်တတနဲ့ရင်းရင်းတည်ပြောတင်တဲ့ဟာတွေပြောရတယ်ဆိုတော့သူတို့တွေကိုအခုနောက်ပိုင်းအမေရိကန်ကလူကြီးဆက်ဆံမဲ့ဆက်ဆံတဲ့ခါကျတော့သူတို့ကနားမလဲဘူးသူတို့ကအမေရိကန်မှာအငယ်တော်ကလည်းအင်္ဂလိပ်တွေလည်းဒီလိုပါပဲလူကြတော့တောက်တွေ့တယ်မသိရင်လည်းမျက်လုံးချင်းဆုံလာတယ် face to face မြင်လာတယ် hi good morning hi how you doing ဟုတ်တယ်မာလူရဲ့ဆိုရင် whatsapp ပါညာတလို့ပြောမှာပေါ့ပြီးပြီဒုတိယ question မရှိတော့ that's it you done သမင်းစားပြီလားနေကောင်းလားငတ်ပြီးတည်ပြီလားဘယ်နဲ့မနဲ့ထားသမင်းမစားနဲ့လောက်လားတည်လိုက်နေနေစားခြင်းနဲ့တည်ခြင်းเนี่ยตะเตตู้ลงหมดตัวลุมุเยยอ่ะดีมาแล้วตรุเนี่ยอเมริกันไรเนี่ยตุยเลยว่า Hi good morning บาญาสรเอาเราตรุอ่ะเปาะนะโอเคตรุมัน legitimacy ရှိတယ်ဆိုတော့อเมริกันတည်တယ်ဟုတ်တယ်โอเคไอ้ legitimacy มาคุณน่ะตันโบရှိတယ်ดูแลตันโบไม่ရှိတယ်ดูရှိတယ်ดิงาป้ออุสุฤทธิ์ทอดขั้นเนี่ยปิดูอะมายสุป้อเนี่ยสรอเมริกันก็กังๆตีတယ်โอเคตีโลบ่บาမမလောက်တာအဲ့ဒါဆိုပြန်စဉ်းစားလေသူတို့ကိုပရမဆီအေအလုပ်လုပ်တာစစ်တပ်ကိုပဲလုပ်ပေးစစ်တပ်တယ်မှာပဲဆီအေအလုပ်လုပ်တာအခုပါဖြစ်လို့ဒီ NUG အောက်မှာရှိတဲ့ PDF တွေဒီဆီအေရောက်သွားတယ်ဟုတ်တယ်ဒီကောင်းနေမှမဆိုကျွန်တော်ပြောပြမယ်ဟိုဥမာကရင်နဲ့လက်နက်ကင်နဲ့ဟုတ်တယ်သူတို့တယ်မှာလည်းနည်းနည်းပါးပါးပြဿနာတွေရှိတယ်မှာ KIA မှာလည်းရှိတယ်ဒါပေမဲ့သူတို့လောက်မဆိုဟုတ်ကဲ့ဟုတ်ကဲ့တိကျပြန်ကြွက်ကြည့်လိုက်ကရင်လက်နက်ကင်နဲ့90ရှိပြီကချင်လက်နက်ကင်နဲ့90ရှိပြီဒါရေဘူးရပြောတာပေါ့ကျွန်တော်တိုင်မလက်နက်ကင်နဲ့90ပါညာရှိပြီအဲ့ဒီ90ပြဿနာနဲ့ဟိုဒီဗမာတွေရောက်တဲ့ဒီပြဿနာ3နဲ့မဖြစ်တယ်3နဲ့ပြဿနာနဲ့သူတို့ပြဿနာပုံများတယ်သူတို့ပြဿနာတွေဟုတ်ကရင်ချင်းချင်းတော့ပြဿနာပြောက်ပါတယ်ဟုတ်တယ်
ตัวจ้ะตัวก็เจ็ดยี่สิบเจ็ดอันเดียวเลยตัวก็เจ็ดสิบเจ็ดอันเดียวเลยเพื่อนเนี่ยเราป้ามาเพื่อนลามาเลยมาเข้าเรียนเป็นหัวตัวที่ผิวพนักป้าบิดาล้อสมาดูแลชาวเจริญเลี้ยงชาวทุกเพื่อนเลยมั้ยแต่เฉลี่ยแต่เฉลี่ยแต่เฉลี่ยว่ามันเออเนาะที่เนี่ยเนี่ยนายเยอะมาเรียกเนาะโกยเลยเลยโกยเลยเอาเลยดีเอ็นดีอ่ะลงเนาะเออจังหวะขนาดจังหวะมีเลยลูกจิ๋วโอ้ตัวนี้อันนี้พี่บอกเราจังหวะเพื่อถ่ายเอ็นยูจิ๋วมาติวละติวละบอกดูไงเนาะไม่ติวอ่ะแต่ชดติเลยติเนี่ยสุบาลูดีลงนี่เนี่ยแหละอู้เลยนกทั่วเลยอ่ะเลยอันนี้เนี่ยโอเคดีใช่ไหมแต่ชดว่านกทั่วตัวเองคงได้ข้าศึกจนเราขนาดนั้นแบบจนเราพี่ดูเลยอะไรติเนี่ยเราไม่เอาจนเราว่าเขาเอ็นยูจีทราบไปเลยจนเราว่ากันเลยเนี่ยเนียนสั่นเนี่ยโอเคจนเราว่าติลูโอเคไม่ติเลยดูเลยอะกูเช่นนี้ไม่ติเลยอ่ะเราแต่ชดเลยติละโอเคสุรขามาดิเช่มาตัวสอสอรกัดตะไลเลยอ่ะถั่วไลเลยอ่ะถั่วไลเลยชิงกงได้ขาชีโอเคตะชั่วเราเอ็นยูจีเนี่ยมาชีตะชั่วเราปิ้วๆเปียงเลยชินเลยโอเคแต่ไม่เปียงเลยอืมเปียงเลยพอหมดไม่รวยก็โอเคถ้าอ่ะวนพี่มีส่วนเนี่ยถั่วก็ไม่รวยก็โอเคล่ะเจ้าออซีเวอเมริกาเจ้าตะเนี่ยปีเลยสุดาอาเฉยจ่ายไปส่วนนอกแต่มีเจ้าตัวก็ตลอดแท้ตัวนี้เนาะไอ้หลัวไอ้ตัวဟုတ်ကဲ့လူကကျွန်တော်တို့အစ္စလာမ်တွေပေါ့မွတ်စလင်တွေဘာသာရေးစကားနဲ့ပြောမဆိုမိမိကိုမိမိမပြုပြင်မပြောင်းလဲဒီကာလပတ်လုံးဟိုဖန်ဆင်းရှင်လည်းပြုပြင်ပြောင်းလဲပြီးမဟုတ်တဲ့ဟုတ်တယ်ဆိုတော့သူတို့ကကိုပြုပြင်ပြောင်းလဲမှာဘူးစိတ်ကိုမရှိတာမပြောင်းလဲချင်တာပုံမှန်လည်းပြောလို့ရှိရင်အချောင်းအခွင့်ရတယ်မဲ့တယ်ဟိုသူများနီးသူအလုပ်တက်လို့အောင်မှာချွေးထွက်မှာကြောက်တယ်ဟုတ်တယ်ဟုတ်တယ်ဘဝကိုတောင်းညာနေစာမှာကြောက်တယ်ပြီးသွားလို့ရှိရင်အခုအစိုးဆုံးကတို့ရဲ့အမတ်မော်ဆုံးကလူတွေခုနလိုပဲလူပိန်းဖြစ်ဖြစ်ပါပြီကျွန်တော်တို့ကလူပိန်းမြင်နေတာဘဝပြီးမှတော့ဒီလူဒီလူပဲရှိတယ်ဆိုတော့ဒီကောင်တွေပဲတို့ထောက်ခံနေတယ်ဆိုတော့ဒီထောက်ခံမှုကြီးကိုလက်လွတ်လိုက်ရမှာကြောက်နေတာဟုတ်ကဲ့အဲ့တော့မေးဖို့တစ်ခုတက်လာတယ်ပေါ့ဒီကိုအောင်ကအိမ်ယူကြီးနိုင်ငံသားရေးဝန်ကြီးတွေကိုတဲ့နိုင်ငံတကာကဘယ်လိုမြင်နေကြလဲတော့ခင်ဗျားတို့အမြင်ကဘယ်လိုရှိတယ်အန်ယူဂျီရဲ့နိုင်ငံသားရေးကိုနိုင်ငံတကာမြင်တဲ့အမြင်ကတော့သူဗမာမဟာလူမျိုးကြီးကိုတိဆောက်နေတယ်လို့ပဲမြင်တယ်။ဟုတ်တယ်။ဟုတ်တယ်။သူကဒါမှန်တယ်။ဘာကြောင့်လဲ။ဒီမှာပြောရည်လေ။သူကသမိုင်းတေခံဖြစ်မှာဆိုလို့ဘာလို့သူပြောတယ်။ပြီးတော့နိုင်ငံတကာကိုသူကလာပါပါလို့ပြောတယ်။သူတို့လုပ်တဲ့လုပ်ငန်းစဉ်ကဘာမှထိထိရောက်နဲ့နိုင်ငံတကာလက်ခံနိုင်အောင်လည်းမလုပ်ဘူး။တိုင်းသာလက်ခံနိုင်လည်းမလုပ်ဘူး။နော်။လူမျိုးကလာဘာလို့လက်ခံနိုင်အောင်လည်းမလုပ်ဘဲနဲ့နိုင်ငံတကာကပြပါဆိုတာလေ။ဒါတော့ကူပါလေခင်ဗျာ။နော်။ဒါနဲ့ပဲပြီးနေမှာလေ။အိမ်ပြည်တပြည်မှာကျွန်တော်တို့အပေါင်းလေးလေးပြောလို့ရှိရင်မှာအခြေခံကျွန်တော်အခြေခံအကြဆုံးချက်တွေပေါ့မှာတိုင်းပြည်အုပ်ချုပ်မယ်ဆိုပါတော့အခြေခံအကြဆုံးဟုတ်ကဲ့မှာဥပဒေဟုတ်ကဲ့ဥပဒေရေးရမှာလက်တို့ကဘာမှတစ်ခုမှမလုပ်ထားဘူးပြီးရင်ခုနဒီတိုင်းပြည်မှာရှိတဲ့လူမျိုးတွေအခုနအဖဂန်ကိုကျွန်တော်တို့ကပြောတယ်အဖဂန်ကိုလက်လက်မခံသေးဘူးဟုတ်ကဲ့ဒါပေမဲ့အာဖဂန်နီစတန်က IS ကဘာပြောလဲဆိုတော့ပုဂံတွေကဘာပြောလဲဆိုတော့အားလုံးကလူနေစုတွေခံတာတော့ဟုတ်ကဲ့လူနေစုတချို့ခံတာတယ်ဟုတ်ကဲ့တာလီဘန်ဟုတ်တယ်နော်ခံတာဟာတာလီဘန်လူနေစုတချို့ခံတာတယ် तू ကတာလီဘန်ပြဿနာတနာ main clay နဲ့ပတ်သက်ပြဿနာတနာ तू က main clay ချောင်းတက်တာ main clay အလုပ်လုပ်တာဟုတ်တယ်ဒါဒီဒီဟာနဲ့ပြဿနာတက်နေတာဆိုတော့သူတို့မှလည်းဒီဓာတ်တွေဖြစ်နေတာအခု NUG ရဲ့ပြဿနာကလည်းဗာလဲဆိုလို့ရှိရင်ငါတို့ကိုလုတ်ပေးလိုက်ဟုတ်တယ်သူတို့ကစိတ်ထဲမှာပြောမှာပေါ့တိလာသူတို့ဒီ NUG ရဲ့စိတ်ထဲမှာသူကခုနကနိုင်ငံသားရေးလို့ပဲစိတ်ထဲမှာသူကပြောမှာပေါ့ဒီလိုခေါ်နေဘာမှနားလည်တဲ့ကောင်းနေမဟုတ်ငါတို့လုတ်ပြလိုက်အဲ့ဒီလိုတိုင်ရင်သားတွေအဲ့ဒီကလားတွေဆိုတာငါတို့ချိုးပြမယ်ငါတို့လက်အောက်မှာညိနေတာ90ဒီလိုမျိုးဒီလိုကောင်းမျိုးတွေခေါင်းထောင်ရတာမဟုတ်ဘူးခင်ဗျာတုံးလေးပြစ်ပြလိုက်အယူလေးပြစ်ပြလိုက်လို့ရှိရင်သွားအုံနေတဲ့ကောင်းတွေကိုငါတို့ထိန်ရတာ90မင်းတို့ဟုတ်တယ်နားလည်တာမဟုတ်ဘူးမင်းတို့လုတ်အများကြီးလောက်အောင်ငါတို့သာပြလိုက်ငါတို့ဘလို့ထိန်ပြလိုက်မယ်ငါတို့ဗမာတွေသာတော်တာငါတို့ဗမာတွေသာထိန်နိုင်တာ
ตามอยู่ที่ส่วนใดแม่น้ำเลยนะครับขี้จีพี่เป็นเจ้าเลยตัวพี่สุราลุงแกเนี่ยคนใช้90กว่ากิโลขี้กาลาตามอยู่ดีเนี่ยขี้กาลาเนี่ยมันตัวเราสุราโอตัวน้ำเลยนะไอ้เฟรนบาริกาจะเลยจะเล่นมาทำเนี่ยเราบ้านเราในงานมีบ้านบ้านเราที่ที่เราอยากมาโอ้ในงานการอเมริกันหรือออสเตรเลียหรือเราดูมีอะไรอย่างนี้ในงานนี้เอเชียนี่ในงานนี้ดูมีว่าเราบ้านเราอยู่ซะเราเล็กขนาดจะน้องประมาณยี่มาอะไรไม่ชี้ด้วยกันหรอกเป็นว่าใจดีเลยเอเจมามูรู้ยาวอยู่เลยเป็นว่ายาวมูเอล่าประมาณที่ตัวรู้มาตัวอีกคู่ชีไม่ตีละจะน้องเทนเปล่าเราตัวรู้บางทีเราดีเรามาเปลี่ยนเลยบ่เนาะประมาณมหาลิมยูบางทีเราเปลี่ยนเลยสุดจะน้องพี่ชาจีเลยโอเคကျွန်တော်ကျွန်တော်ဆက်တဲ့အနာမနေကျွန်တော်နေလိုက်ဒီပဲလို့ဒီလိုညဆိုရင်နေလိုက်ဒီပဲလို့ဒါမှမဟုတ်သူလည်းဒီပဲမလို့တော့ကြာပြီဆိုတော့ဟုတ်တာဆရာနဲ့ပြောတာပေါ့ဟုတ်ကဲ့သူကတွေးကောင်းတွေးမယ်တိလားဆရာဒီကောင်းလေးလူဝင်ကြဂျင်လို့ဆိုက်လူဝင်ကြဂျင်လို့ဆိုက်ဆိုတော့ဥမာကိုဆိုဘိုမှာဂျင်လို့ဆိုက်ကဘယ်နှစ်ဘယ်ဆယ်ကြာသွားတယ်ပေါ့ရာဝန္ဒာမှာနှစ်ဘယ်ဆယ်ကြာသွားတယ်ကိုဆိုဘိုမှာဆိုရင်နှစ်တော်ကြာသွားတယ်ဒီဂျင်လို့ဆိုက်ဆိုတာလေးကိုအတိမပြုတ်ဘူးတော်တော်တော်လေးကြာသွားတာကိုဆိုဘိုကတော်တော်ကြာသွားတာနော်90ချက်ချောင်းမှာပဲအတိမပြူရကျွန်တော်တို့ခုနှစ်မိပဲပြန်ကြည့်ရမယ်ဟုတ်တယ်အဲ90တေးလာတော့90ချက်ချောင်းမှာပါ93လား94မှာလာတော့မသိထားဘူးဆိုတော့သူတို့လည်းဒီလိုပဲစဉ်းစားမှာတည်လား2025လောက်မှာလက်ခံမှာ2030လောက်မှာလက်ခံမှာဆိုရင်ငါတို့ကအေးဆေးဆက်သွားလို့ရသေးတယ်ဟုတ်တယ်သူကမသိတာကဘာလဲဆိုတော့အခုစစ်တပ်ကကျွန်တော်ဒီစကားစင်နာပြီးပြောရတယ်ဗျာကျွန်တော်ဆရာတော်မှမပြောဘူးလိုက်ပါအဲ့စကားတွေကမပြောဆိုခုနကသူပြောတဲ့စကားမှအဲ့စကားတွေသူချန်ချန်သွားတယ်ချန်တယ်ဗမာစစ်တပ်ကဥဗမာစစ်တပ်ကဥဘာဖြစ်နေလဲဆိုတော့ NUG လောက်ကောင်စင်ရမရှိတာခဏထား NUG ကိစ္စထားလိုက်ကျွန်တော်တို့ဒီဗမာစစ်တပ်ကဟုတ်ကဲ့အကဲကဘာအပေါ်မှာတကယ်ပညာရှင်ကြီးတွေငားတာဟုတ်ကဲ့အယောက်40ငားတာဟုတ်ကဲ့ဆရာကြီးတွေပဲတော့စစ်ကြီးနိုင်ငံကြီးဒါပေမဲ့အဲ့အယောက်40ငားတာလေအဲ့အယောက်40ကပြောတယ်ငါတို့ကမင်းအကုန်လုတ်ပြလို့ဒါပေမဲ့ဒီဂျီနိုဆိုက်နဲ့ပတ်သက်လာလို့ရှိရင်ဘယ်ထိပဲရတယ်တော့ငါစစ်တပ်ကပြောတယ်ဟုတ်ပြီအချိန်ဝဲမယ်ဟုတ်တယ်အခုစစ်တပ်ကဒီနောက်ဆုံးတင်သွားတဲ့အစီအခံကမှာဂျီနိုဆိုက်မရှိဘူးဆိုတာကိုညင်သွားတာမဟုတ်ဘူးဂျီနိုဆိုက် intentionally မဟုတ်ဘူးလို့ညင်သွားတာအန်ယူဂျီကနားမလဲဘူးအန်ယူဂျီကဘာထင်လဲဆိုတော့ငါတို့မိမိကဟိုကောက်ကိုပုံလိုက်ပြီမဟုတ်မိမိဝန်ခံသွားတာမိမိဝန်ခံသွားတဲ့ဇာတ်ကားတွေ ICJ မှာအများကြီးပဲဟုတ်တယ်အဲ့ဒီမေဝန်ခံသွားတဲ့ဇာတ်ကားကိုအခုစစ်တပ်ကအနောက်ကနေလိုက်ပြီးတော့ခက်တတီနဲ့ intentionally မဟုတ်ဘူးလို့ intentionally ဆိုစစ်တပ်ကလုပ်တာဘာကြောင့်လဲဆိုတော့ဒီတော်စုက9နှစ်ပဲလုပ်တာအော်9နှစ်မတိုင်ခင်စစ်တပ်တိုင်ဆိုင်ဆိုတာလည်းစစ်တပ်လေအာဒါတွေကိုငါတို့ကဘယ်ရနေဘယ်လိုလိုပလန်ချထားတယ်ဆိုတာကိုအဲ့ဒါကိုမဖြစ်အောင်ဆိုပြီးစစ်တပ်ကရှောင်တာရည်ရွယ်ချက်ရှိရှိပြီးချုပ်တင်ပြင်ဆင်မှုမရှိဘူးဆိုလို့ရှိရင်ဒါတွေအားလုံးက accidentally ဖြစ်သွားတဲ့တချို့အေးအက်စီဒန့်လေးဖြစ်သွားတယ်မှာငါတို့စစ်တပ်ကလည်းအက်စီဒန့်လေးဖြစ်တယ်ဒါပေမဲ့တကယ်ကျူးလို့လာတာဒီအစိုးရကကျူးလို့လာဟိုမှာဒေါ်စုကဒီလိုပြောထားတယ်ဒီလူမျိုးတွေကရာစုနဲ့ပေါင်းများစွာနေထားတာဘာမို့ဆက်ထောင်လာထောင်နဲ့ပေါင်းထောင်နဲ့ချီပြီးနေသွားနေထားတဲ့သူတွေပြီးတော့သူပဲပြောတယ်ထပ်ပြီးတော့ဟိုဘီတီကဝန်ကြီးကမရွန်ကသူပြောတယ်ဒီရိုဟင်ဂျာတွေရတဲ့ဘင်္ဂလားဒေ့ရှ်ကလာဒါရယ်ဟာဒီဘာဖြစ်ဒီကြတော့နေတိတိချာချာပြန်စဉ်းစားချင်းရည်စရာကြီးတွေအများကြီးပဲတကယ်ပဲဟာသားတွေလည်းအများကြီးပဲသူတို့တွေကမစဉ်းစားတာ DNUG ကျွန်တော်ထင်တယ်သူအိပ်ပြောမသိလားသူတို့မသိဘူးကဲသူတို့မသိဘူးသိဘူးသိဘူးကျွန်တော်ထင်တာမသိဘူးသိတာသူတို့မသိဘူးမသိတဲ့လူတွေကတော့ဂျင်းတဲ့လူရတဲ့လူဂျင်းနေတဲ့နော်လက်သုံးယောက်ထောင်လိုက်ဒါလည်းပဲပြီးပြီးတော့ပတ်စံတွေတဲ့သေးသွားတယ်အလူတွေရဝိုက်ဒါလည်းပဲတန်လျာလဲနေတာပဲနော်ဘာဘာမှရှိတဲ့လူတွေလူမျိုးတွေအကုန်လုံးတိုင်းသားတွေအကုန်လုံးလူကြီးသူတွေအကုန်လုံးသိကြတဲ့အမှန်ကိုသိဖို့မလာရေးကြည့်ပါတော့နော်ဒီချက်တွေပေါ့လေအဲ့ဒီမှာကိုခေတဲ့တိုင်းမဟုတ်ခဲ့တာပေါ့နော်ဒါမျိုးအဲ့တော့အဲနောက်ဆုံးကြတော့ဟိုကွန်ကူးလောက်အောင်နော်အဲ့တော့ဒီနေ့ဟိုပြောတဲ့ချက်မှာတော့ဗျာနော်ဒီဘုန်းနဂါရဲ့ BNRA ဖွဲ့ပြီးတာလဲခင်ဗျားတို့နော်ဒီဘာသာကြားတွေပေါ့လေဒီကနေ့လည်းထောက်ခံတယ်ဟာဗာလဲပေါ့positive လက္ခဏာပေါ့လာပါတာပါဒါပေမဲ့တကယ်နောက်ကြည့်ဖြစ်လာမယ်ဆိုတော့ဆက်ကြည့်ရပုံလို့လေးတာပေါ့လေနောက်ချက်ကလည်းဟိုကလည်းကျွန်တော်သူ့ကိုဒီကြိုးစိုးချောင်းဆိုတော့စာထုတ်ဖို့ကျွန်တော်စီစဉ်နေတယ်ကျွန်တော်ဆရာကခီးသွားနေတော့အခီးသွားလို့ဘုန်းကြီးကတော့မဟုတ်ပတ်စံနေဟိုပေးဒီပေးကိစ္စတွေကျွန်တော်ပဲပေးနေတယ် तू อ่ะ तू อ่ะအဲ့လိုမျိုး तू မှလည်းအဲ့ဒီပြဿနာဟိုမေးတဲ့ပြဿနာလေမေးတဲ့ပြဿနာตัวกูเปดิเปไปแล้วตุบันเนี่ยเนี่ยอกลงจัดแจ่วายตัวเราโฟนขอไปอ่ะอเลียนเนี่ยเล่าสอเราก็มาแล้วชื่อแบนเนี่ยแหละอกลงจัดแจ่ไปแล้ว
ตัวหูปีกันดีปีกันหูมาลูกหันดีมาลูกหันจะโกโรมาโกโลชุ่มเนาะมาเปลี่ยนไปเลยตัวเราเปลี่ยนไปเนาะจังหวะสัตว์หูมาเกษาเราจังหวะเราลงมาแต่มาจีก็จีอะมาบ่จีอะไหมจีอะมาสระอู้บุญกาดีลูกตัวเลยแต่บุญกาอู้เราล้อเจอเราจังหวะใส่กูร่าเราตัวลูกจังมาโอเคไอ้เราเนี่ยใส่กูเลยด่าเราไม่โอ้ดาวที่อเมริกาเนี่ยที่เราเนี่ยดูว่าดิลงขึ้นไหนเนาะลงๆๆยาไม่ออกมาไม่ถึงหมดลงมาลงมาว่าเจ้าเลยสออเมริกันบูนกาสุบินามะเนี่ยไม่เปียวอู้บูนเนี่ยเปียวบะมาบะมาชิ้นผิดแล้วพยายามมาอเมริกันลงมาหมดโอเคจนดิสกาโอ้โหลงได้เนี่ยๆรอบกระเดะก็จนไลฟ์มาจนบะมีโนชิ้นๆผิดแล้วพยายามลงมาหมดว่าเจ้าเลยสออเมริกันวินผิดชิ้นอเมริกันเตะกันผิดตัวโอเคว่าเจ้าเลยအများကြီးအကဲမကြည့်နဲ့ကျွန်တော်တို့ဒီဗီယက်နမ်တို့ဘာလို့လာမကြည့်သူများတွေကဗီယက်နမ်နဲ့အမေရိကန်စတက်အမေရိကန်စစ်တိုက်တာမဟုတ်အမေရိကန်ရတာဟုတ်တယ်အချားဝင်ပေးတာဟုတ်တယ်ထားပါတော့ဘာလဲဖြစ်ဖြစ်လေးဟဲ့ဒါအဲ့တော့အခုကျွန်တော်တို့ဗမာပြည်မှာလည်းသူကဂျားဝင်ဖို့ကဘယ်လိုမှမဖြစ်နိုင်ဘူးဗီယက်နမ်တော့နည်းနည်းပေါ့ကွဲသွားသေးတယ်ဟုတ်တယ်ဒီကောင်တို့ပရောက်စီဝါတော့သူတို့ NUG ပြောတာတော့ဗမာပြည်မှာပရောက်စီဝါဖြစ်မှာပေါ့ဗမာစီဝါတော့ကျွန်တော်အမြင်တော့ဖြစ်နေတယ်တစ်ဖက်ကပြင်နေတာနော်ဟိုဘက်ကနိုင်ငံပေါင်းစုံကနေခုနနိုင်ငံပေါင်းစုံတော့ဓာချတို့တရုတ်တို့ညောက်ကိုရီးယားတို့ဗီလီရူးတို့အီရန်တို့အဲ့ရနော်အခုညီတွေနဲ့တစ်ဖက်ကလုံနေတာလေကျွန်တော်တို့ဘက်ကဒီဘက်ကနောက်အုပ်စုတွေဒီပုံစံလက်ခံတဲ့အုပ်စုတွေကအခုညီတို့ဖွင့်နေရဖို့ဟာဒီ NUG ရဲ့ policy တွေကအမတန်ကျွန်တော်တို့ကြားခံကြားလာကမဖြစ်ဘူးဒါကြောင့်ကျွန်တော်တို့ကနေဒီဒီစစ်မှန်တဲ့ဒီ federalism ကိုတိတိကျကျပေါ်ဆောင်ဖို့ဗမာပြည်နဲ့ထူထောင်ရေးအပါအဝင်ပေါ့လေဗမာနိုင်ငံရေးတော်လိုင်းသမားတွေအားလည်းအသိဉာဏ်ကောင်းကောင်းရှိလာဖို့ဒါကျွန်တော်တို့အရေးကြီးတယ်နော်ဒီလိုစစ်မှလည်းပဲကျွန်တော်တို့အနေနဲ့ကအမေရိကအပါအဝင်နိုင်ငံတွေကနေထောက်ပံ့မှုကိုနော်ဟိုပို့ပြီးရကြည့်တော်လိုင်းအောင်မြင်ဖို့အတွက်ကဟိုကြီးစားလာမယ်ပေါ့လေအဲ့လိုတော့ကျွန်တော်ကမြင်ရတာနော်ဒီခေတ်ဒီခါမှာကျွန်တော်အမြင်ရဒီခေတ်ဒီခါမှာတိုင်းပြည်တစ်ခုနဲ့တစ်ခုစစ်ဆိုတာဘယ်လိုမှမဖြစ်ဘူး။အခုရုရှားနဲ့ယူကရိန်းဖြစ်နေစစ်ဖြစ်လာတာရှင်းရှင်းပြောတာတိုင်းပြည်စစ်မဟုတ်တာပြည်တွင်းစစ်ပဲ။စစ်ပဲဟုတ်တယ်။အခုလေးပြောလို့ရှိရင်ဒါ Civil War ပဲနော်။သူတို့ဟာသူတို့အင်္ဂလိပ်ကဟိုလူမျိုးရှားတွေဒီလူမျိုးသူတို့လူမျိုးတူတူတွေပဲ။ပြီးအဲ့ဒီမှာလည်းရုရှားဘက်ကစကားပြောတာကြီးပဲ။ဟုတ်ကဲ့။ဆိုတော့ဒီကသူတို့ကဟိုတနိုင်ငံနဲ့တနိုင်ငံစစ်ဖြစ်မယ်ထင်တယ်။မဖြစ်ဘူး။ဘယ်လိုမှမဖြစ်ဘူး။ဘာဖြစ်လို့လဲဆိုတော့အခုမြောက်လိုင်းကသူကရုရှားနဲ့မြောက်ကိုရီးယားနဲ့အဲ့ရုပ်နဲ့သူတွားပြောတယ်ဆိုတာကအဲ့ဒီကနံပါတ်1ရိုးရိုးရှင်းရှင်းလေးစဉ်းစားရမယ်ဆိုရင်သူ့ကိုတရုတ်တယောက်တည်းကူညီလို့မရတော့ဘူးဆိုတာအဖြစ်ပေါ်သွားပြီ။ဟုတ်တယ်။အဲ့တော့နံပါတ်2နောက်တစ်ချက်ကသူကအတိုင်းတာတစ်ခုထိသူမြင်လာပြီးဒီရခိုင်ပြည်နယ်တဲ့အမေရိကန်စစ်တပ်ကဝင်ငိုးဝင်လာအတူပီကဝင်ငိုးဝင်လာမယ်ဆိုတာကိုအတူပီနဲ့အမေရိကန်စစ်တပ်နဲ့မတူပါဘူးပြောပြတာပါ။ဒါကကျွန်တော်တို့တိထားတဲ့ plan တစ်ခုလုံးရှိတယ်။ဟုတ်။ဒါနဲ့အတူပီကအရင်တွားပါဆိုတော့အတူတူရင်သွားမှာဆိုတော့ဒီတာကို तू ဘလို့ကာကွယ်မလဲ तू ဟာနဲ့ तू စ조사တာဗောလေဒါသူရဲ့조사ခွင့်ဒါတကယ်လို့ကတော့တကယ်လို့조사ခွင့်ရှိရတယ်တကယ်ဖန်조사ခွင့်ရှိတယ်ဒါမ조사လဲလို့ပြောခွင့်တော့မရှိဘူးလေသူကတော့조사မှာပဲအဲ့တော့အခုမင်းအောင်လိုက်သွားနေတယ်ဒီအာနာရှင်နိုင်ငံတွေဒီဟိုကွန်မြူနစ်နိုင်ငံတွေကို तू သွားပြီးတော့စကားပြောနေဆိုတာကသူတို့ဘလို့ကာကွယ်လို့ရမလဲဆိုတော့ तू အဖြေသွက်ရှာတာပါအဲ့ဒီအဖြေရှာရတဲ့အကြောင်းရင်းကရခိုင်ပြည်နယ်တဲ့ကိုရောက်လာနေပြီဆိုတော့ तू သိရသူတို့ကဘင်္ဂလားဒေ့ရှ်ကိုအများကြီးကတ်တယ်သူတို့ဘင်္ဂလားဒေ့ရှ်ကိုပြောတဲ့ဇာတ်ကားတွေအားလုံးကျွန်တော်တို့ပြန်ကြားရတယ်။ဟုတ်ကဲ့။အဲ့တော့သူတို့ပြောလေဘင်္ဂလားဒေ့ရှ်ကပုံပြီးချမ်းသာလာလေဖြစ်လာတယ်။ဘာမှမဟုတ်ဘူးနဲ့အခုပြောတာ။ဘင်္ဂလားဒေ့ရှ်ကိုအမေရိကန်အခုနီးပညာပေးလိုက်။အရင်ကဆိုဘင်္ဂလားဒေ့ရှ်မှာ12လရာသီကျွန်တော်ပုံမှန်က12လရာသီစပါးမရှိဘူး။ဟုတ်ကဲ့။အခုဘင်္ဂလားဒေ့ရှ်နိုင်ငံမှာ12လရာသီလုံးစပါးထွက်တယ်။အဲ့ကဲဒီမှာကျွန်တော်တို့အမေရိကန်မှာကတ်တယ်မှာတက်ချီတာဘင်္ဂလားဒေ့ရှ်ကစတယ်အကောင်းဆုံးပဲ။ကျွန်တော်လည်းအဲ့ဒီစတယ်လေးပဲစားတယ်။ဟုတ်ပြီပါ။မာတီရောဘာလို့ဟုတ်တယ်ဟုတ်လားဒီမှာရတယ်တော့ဟိုကောင်းလေးဆိုက်ပြည်နေစနေရသွားပြီလေဒါကအမေရိကန်လုပ်ပေးတာတိုင်းပြည်ကကျင်းတယ်ပြောပြတာလေဆိုတော့နောက်ဆိုလို့ရှိရင်အဲ့ဒီကျင်းတဲ့တိုင်းပြည်ထဲမှာအကုန်သွားသားသိမယ်သူတို့ကဘာလဲဆိုတော့ဟာတဲ့ဘင်္ဂလားဒေ့ရှ်ကလူကြီးနေလို့တဲ့လူကြီးများလို့တဲ့တိုင်းပြည်ပြတာဖြစ်လို့တဲ့ကျင်းလို့ပေါ့လူတွေကထွက်လာတယ်ဒါဆိုစင်ကာပူကတည်တည်လေးပါသူတို့အလုံးတော်တော်သိကြတယ်ဟုတ်တယ်စင်ကာပူနိုင်ငံမှာအလုတ်တလုတ်တဲ့မလေးတွေကဂျိုဟိုဘတ်မှာနေတယ်မနဲ့သွားတယ်ညနေပြန်လာသူတို့ဘတ်ကားဖယ်ရီတွေရှိတယ်ပြောပြတာဟုတ်တယ်လို့လူဘူးမလေးတွေမနေလို့ဟုတ်တယ်ဆိုတော့အဲ့ဒီမှာဗမာပြည်သားတွေကတော်ပြီးတော့နေတည်တာမှာမရရဟုတ်တယ်ဖော်လုံးမဲ့ဖနာတုတ်တဲ့နေရာရလဲယူမယ်မဟုတ်ပါဘူးကျွန်တော်ညီကောင်မလွားရပိုင်ပါမှာပါဒါတိုင်းပြည်ကြောင့်ဖြစ်တာလူတွေမှာတော့အပြစ်မရှိဘူးကျွန်တော်ကလူတွေတော့မစော်ကားပါဘူးပြောပြတာပါ
လူတွေမြင်မတတ်လို့ဟိုဘင်္ဂလားဒေ့ရှ်ကကျင်းတယ်လို့အဲ့ဒီကျင်းတဲ့ဘင်္ဂလားဒေ့ရှ်ကဟိုသွားသူတို့သွားပြီးတော့ဆိုတော့သူတို့ဥတိုက်တော့မယ်သူတို့မယုံမရှိနဲ့သွားတော့မယ်သူတို့သူပဲဖြစ်တယ်လေဗမာလူမျိုးကြီးဟိုဟာသူတို့ကနိုင်ငံရေးသမားတွေကတော့အော်နေတာလေသူတို့အဲ့ဒါလက်ခံနေတာပြည်သူတွေကတော့ကာယနိုင်ငံเจ้าမှကြော်ခံနေရတာလေအကုန်လုံးပဲကျွန်တော်တို့ပါဝင်ပဲလေအဲ့လိုကြည့်နေအခုကျွန်တော်တို့လည်းလိုပဲကြုံခံခဲ့တာပဲလေအလောလောခဲ့တယ်လေကြုံခံခဲ့တာဘာကြောင့်တိုင်းပြည်မကောင်းလို့အခုချိန်ကြီးအဲ့ဒါတွေအဲ့ဒီရဆိုးကြွားပါဆိုတော့ဗမာနိုင်ငံရေးသမားတွေလိန်တာလေအခုချိန်ကြီးလိန်တယ်ဟုတ်ကဲ့ပောက်ပန်လေးတဲ့ဒီနိုင်ငံရေးစောက်ကြီးလေးလာရေးအဖွဲ့ဆိုတာဘာလဲကျွန်တော်နာမည်ဒီမပြောချင်ဘူးသူကလည်းဗမာချင်းချင်းပဲတည်နေမှာဟုတ်ဗမာတည်နေတယ်မှာတယောက်တော့သူကတယောက်တော့စင်ပေါ်တင်နေတယ်သူတို့အမြင်ကစင်ပေါ်တင်နေပေါ့နော်သူကအင်တာဗျူးတယ်ရှိထုတ်တယ်တကယ်လည်းနားလေတဲ့သူတွေကတော့သူတို့တည်နေနားထောင်ပြီးတော့ရည်နေကြတာပေါ့ဟုတ်ကဲ့အကုန်လုံးကြောင်းရည်နေပဲရှောက်ပြောနေတယ်လေသူတို့တွေကပောက်ပန်နေကြတယ်မင်းအောင်လိုင်ကိုဟိုလိုဝေပန်ဒီလိုဝေပန်မင်းအောင်လိုင်ကလေးအဲ့ကဲအကယ်၍ဒီမပြောတော့ဘူးပြဒီ ICJ ကိစ္စတွေပဲလေပြောလို့ရှိရင်တကယ်တမ်းလေ ICJ ကိုဒီတာကိုအချိန်ဆွဲလို့ရရင်လေရိုးဟင်းကြအေးဝဲဟုတ်ကဲ့သူတို့အချိန်ဆွဲလို့ရရင်ကျွန်တော်တို့ဒီဘက်ကအချိန်သာဖွင့်ပေးလိုက်ရင်လေဟုတ်ကဲ့နောက်ထပ်တပွဲကြီးလို့စိုက်ကျင်းပါလို့ရတယ်စစ်တပ်ကဟုတ်တယ်နောက်တစ်ခုကတော့ပြောတာဒီစစ်တပ်ကလည်းပဲဗမာလူမျိုးကြီးဝါရပဲလေဟုတ်လားဆရာဒါနောက်ပြီးအန်ယူကြီးကလည်းအဲ့ဒီလမ်းကြောင်းပဲလိုက်တော့အခြေခံသူတို့အဲ့ဒီနဲ့ရောက်ကပြန်ပြီးတော့ဟိုဇဝဲကထိုင်ပြီးတော့ပြန်ပြီးတော့ဟိုသူစစ်တပ်မှာမဟုတ်လေခုနကကျွန်တော်ပြောတယ်လေသူတို့လူအင်ကတိဆောင်တာလူအင်ကတိဆောင်တော့မင်းအောင်လိုင်ကိုသူတို့မတ်ကြီးခွဲမှာသူတို့ကဟိုကတ်တန်ကားလို့တွေးနေတာကိုကျွန်တော်ဗမာပြည်ကတင်အားတိဆိုးတော့ပါတော့အဲ့လိုတွေးနေတာသူကရုပ်ရှင်တွေအဲ့လိုတွေးနေတာဟုတ်ကဲ့အခုမဲအောင်လိုင်းနဲ့မူတူစီဖုန်းနဲ့စကားပြောတယ်အဲဥပမာမဲအောင်လိုင်းကမူတူစီဖုန်းကို respect ပေးရမှာတိုင်းရင်းသားလက်နက်ကိုက်နေတယ်မှာဟုတ်ကဲ့အသက်ကြီးလို့လည်းဖြစ်ခြင်းဖြစ်မှာကျွန်တော်တို့ဒီနိုင်ငံရေးသမားတွေလူခွင့်ဒီတော်လိုင်းသမားအများစုကပြောလို့ဆိုတော့ဒီကရင်တွေမှာ KNU တွေမှာလက်နက်ကိုက်အင်အားများလို့ဟုတ်ကဲ့ဆိုတော့မူတူစီဖုန်းတို့ကလည်းတကယ်လည်းစစ်တိုက်တာကိုကရင်တွေကဟိုကလည်းတိုက်တဲ့ခါကျတော့အဲသူတို့ကနေရာပေးတယ်ပါတယ်ညာတယ်ပေါ့အဲ့တော့ဟုတ်လေဟုတ်ပါတယ်တစ်ဖက်ကပြန်ကြည့်ရင်မဟုတ်ပါဘူးဘာဖြစ်လို့လဲဒီလားစစ်တိုက်တာတွေအားလုံးကတခုမှအပြစ်ပါမအကုန်ကင်းပြင်းနေမှာပဲတင်းရင်လည်းကရင်တွေပဲရင်းမြေပထွေပြက်စီလည်းကရင်တွေပဲတဘာကပတ်ဝန်းကျင်ပြက်စီလည်းကရင်တွေပဲနောက်ဆုံးစားမမှန်တာဟိုမုံဟိုမုံလာဦးတွေဒီဝါမြစ်တွေလည်းစားရတာလည်းကရင်တွေပဲပြောပြတာလေဟိုမှာစစ်တပ်တွေကကြတော့ခုနလိုပေါ့အောက်ခြေကစစ်သားတွေပဲတည်တာပါအပေါ်ကောက်တွေကတို့တို့ရွှေ့ပြီးတို့တို့အဆင်ပြေတဲ့နေရာမှာနေနေကြဟိုနိုင်ငံတော်ကစီစဉ်ပေးတာပဲတို့ဟုတ်လားသူတို့ကလည်းအဲ့လိုတွေးနေတယ် NUG မှာခုနလိုပေါ့အဲ့လိုလူဝင်အားရလို့ရှိရင်သူတို့ကခုံကဆွေးနွေးမယ်မင်းအောင်လည်းလည်းဆွေးနွေးမယ်ဆွေးနွေးပြီးအဲ့ဒီတိုင်သူတို့အုပ်ချုပ်မယ် sharing share တွေအုပ်ချုပ်မယ်နေပဲအာနာရှင်မလို့ငါတို့လည်းအာနာရှင်လုပ်မယ်ဟုတ်လားစားမယ်အဲ့ဒါအဲ့ဒီအမြင်ပဲရှိရအဲ့လောက်ပဲရှိအဲ့ဒီတက်မရှိဘူးအဲ့ဒါကိုဒီအမေရိကန်ကကူညီဖို့ဆိုတာဘယ်လိုလုပ်ဖြစ်မလဲအခုသူတို့အခုတော့တိုင်းရင်းသားတွေကဖြစ် NUG PDF တွေကတော့ပြောင်းကြပြောင်းတိုင်းသားဒေတာတွေမှာရှိတဲ့ NUG PDF တွေကတော့ဒီတိုင်းနာတက်တည်းရဲ့သဘောတူမှုမပါပဲဘာလို့မရအောင်လေအဲ့တော့အဓိကတော့သခိုင်းကအဓိကဖြစ်နေသခိုင်းမှာသူတို့ကထုတ်ကင်ဖို့နောက်တစ်ခုကငါးကိုဥတည်ပြီးတော့เนาะလုပ်နေတာပေါ့နောက်တစ်ချက်ကလည်း Federal Democracy ကိုဘုန်းကားကပြောတော့အဲ့အချက်လည်းပါတယ်အဲဒီလိုတော့ကျွန်တော်ထင်တယ်ပေါ့သခိုင်းကတကယ်တော့ပုံမှန်လေးလေးပြောရင်စကားတွေထည့်ပြောမယ်နေရတော့မဟုတ်ဒါပေမဲ့ဗမာတွေတွက်ကတော့သခိုင်းပဲရှိတယ်ဟုတ်ကဲ့အဲ့ဒါပဲရှိတယ်ဘာဖြစ်လို့လဲဆိုတော့ဒီဘက်ကိုနည်းနည်းလေးလာလို့အိန္ဒိယနယ်စပ်ကိုရောက်လို့ရှင်လေအိန္ဒိယဆိုတဲ့ကောင်ကောင်းတဲ့ကောင်မဟုတ်ဘူးအဲနောက်တစ်ချက်ကျွန်တော် message ဒီဗမာပြည်မှာသူစမတ်ကတ်တွေလုပ်မယ်ပေါ့စမတ်ကတ်ကြီးကဒီ ID ကအစားပေါ့လေ National NRC ကစမတ်ကတ်တွေတုံးတယ်အဲ့မှာဒီစမတ်ကတ်ကသူလက်ကိုမျက်လုံးကိုစကင်ဖတ်မယ်တဲ့လက်ဖို့ယူမယ်တဲ့အဲ့ဒီခိုင်လိုက်ခွဲထွက်မယ်တဲ့နိုင်ငံတကာကိုလုပ်နေရပေါ့အဲ့တော့ဘယ်နေရာပေါ်သွားစမတ်ကတ်မပါလို့မရဘူးပေါ့လေအဲ့ဈေးဝယ်တာအကုန်ဟုတ်ကဲ့ပြည်သူနဲ့တော်လိုင်းသမားတွေခွဲထုတ်လိုက်ပြီးတော့အကျမ်းနဲ့ကောင်းနေတဲ့အပြတ်ရှင်းမဲ့အစီအစဉ်လေးလုပ်နေတယ်လို့ဆိုတယ်ပေါ့နော်အဲနောက်တစ်ခုကလည်းဒီဗမာပြည်ရဲ့ firewall တွေလည်းဒီကျုပ်ကဝင်တိုင်မယ်လို့လည်းဆိုနေတယ်အဲအဲ့ဒီချက်တွေအကုန်လုံးကနော်ဒါတွေတော်တော်လုပ်နေကြတာပေါ့လေဒါတွေအကုန်လုံးကနော်အဲ့ VPN ကိစ္စမျိုးတွေလည်းဒါလုပ်နေပဲသဘောတွေရှိတယ်နော် VPN နဲ့အခုဒီ ANDA ကြီးကတော့ရှိနေတာပေါ့လေဒါသူကဒီ VPN နဲ့ ban တာ VPN ကိုမအိုး ban လားတဲ့ဆိုတာလည်းရှိရတယ်ပေါ့လေအဲ့တော့အဲ့အဲ့ခိချိန်ကနော်ဒီကျိုးပြီးတော့လေဒီလိုပေါ့လေဟိုကျိုးကင်ပြီးတော့ဘာမျိုးဟိုချုပ်ကင်ဖို့တဲ့စီစဉ်လာတွေပေါ့လေဒီအချက်တွေလည်းလုပ်နေတယ်လို့ဆိုရကြနော်အဲ့ဒါကအခုမင်းအောင်လိုင်ကဟိုကောင်လည်းတွေ့တာလေဂျပူးနဲ့လေကင်ဂျွန်အန်းနဲ့တွေ့တဲ့ဟာလေ
Okay. ဒါအောင်မြင်သွားရင်တော့တည်ပြီလေဒီလူတွေတည်ပြီလေအောင်မြင်သွားရင်တော့အဲ့ဒီသွားတဲ့အချက်လေးတွေမှာအဲ့ဒီအချက်တွေပါတယ်။ तू ကဟိုဟိုကောင်းမှဂျိုးလို့ရှိတယ်လေ။ Okay. ဆိုတော့ဟိုကောင်းကပြည်သူတွေထိန်းထားတာကင်ညောင်းကထိန်းထားတာသူပြည်သူတွေ तू ကြည့်စီရဲဟာပဲကြည့်ရမှာကွန်ပျူတာ Okay. ဆိုရင်အဲ့ဒါအောင်မြင်သွားရင်တော့ပြည်သူတွေတည်ပြီလေ။တည်ပြီ Okay.ဒီဘေကတော့စနကတ်တရတော့ဖြစ်လာဘူးတော့နည်းနည်းတော့ဝေးမယ်ဒိဖြစ်လာနိုင်ခင်ရင်လည်းစနကတ်ကဖြစ်လာနိုင်ခင်လည်းဦးစနကတ်ရှိတဲ့သူလည်းမရှိတဲ့သူလည်းအဲစနကတ်ရှိတဲ့ကောင်ဆိုရင်တော့ဒီကောင်ကတော့တော်လိုင်းတမမဟုတ်ဘူးပေါ့စက်တက်ကိုတော်လိုင်းတဲ့ကောင်တော့မဟုတ်ဘူးပေါ့အဲစနကတ်မရှိတဲ့ကောင်တော့တော်လိုင်းတဲ့ကောင်ပေါ့အဲ့တော့မရှိဘူးဆိုလို့ရှိရင်ဒီကောင်ရောက်လာလို့ရှိရင်အဲ့ဒီကောင်ဖန်ထူထောင်းသေးမနဲ့ခေါ်ပါညနေအလောင်းပို့မပို့ရင်လည်းအဲ့မှာဖက်ဆန်နဲ့ပတ်ဆန်နဲ့ယူအဲ့ယူပြီးသွားရင်ဟိုကောင်လည်းကြောက်ကြက်ပြီး AC တလန်လုံးရင်လို့အလားမလို့ AC စမကတ်လေးယူထိုင်စားပေါ့ဒါပဲဒီမှာအဲ့ထက်ပူပါမှာတော့မရှိဘူးဒီကောင်လေး PDF နဲ့မတိုက်ဘူးအကဲလေဒီဟိုကလည်းမန္တလေးတို့ဘာလို့ပဲသွားတယ်ဘယ်မှာကချင်ပြည်နယ်တို့ဘာလို့သွားတယ်ဘယ်မှာလဲကျွန်တော်မနေရည်နံပါတ်ရင်းတော့ရှိတယ်တချို့ဒီစကိုင်းတိုင်းတွေပါတယ်ဘယ်မှာဟိုဘက်က PDF စစ်တာဒီဘက်ကစစ်တာတွေစစ်ဂိတ်စစ်တာဂိတ်နဲ့ PDF ဂိတ်နဲ့နည်းနည်းလေးပဲလောက်ဆာနေတာဒီကောင်လေးလောက်ဆာနေတာလကားအမကားသမားတွေတော့မှကားပေါ်တိုင်တော့မှပြောသေးတယ်စစ် PDF လည်းပြောတယ်စစ်တက်လည်းပြောတယ်မင်းတို့တော့ဒီမှာပေးပြီးရအရှေ့ကိမ်းမှာပါပေးရအောင်မယ်နော်မပေါ်တင်မဲ့ဟုတ်တယ်အဲ့လိုမျိုးတွေဒီမှာလည်းအဲ့လိုဖြစ်နေတာလေဟုတ်လားဒီလိုပဲဟိုလှုပ်ထားကြဒါပဲအဲ့မှာတကယ်လှုပ်တဲ့အဖွဲ့ကိုသူကဖွဲ့ကြမယ်ဒါပဲလေဒါသူတို့လုပ်တဲ့ strategy ကအဲ့ဒါပဲလေဒါဒီ total တွေကလာတိုင်းစားလို့တဲ့ထောက်ဖို့လေဒီဘုံနဂါတို့ထုတ်ကြဖို့သူတို့ကအဓိကဖြစ်နေမအလာကိုတော့ဖြုတ်ရှာဖို့တဲ့နောက်တစ်ချက်ကလည်းဒုဒကပြောဒီလိုဖြစ်လာနေတဲ့အခြေအနေပေါ့ဘာသာပြဒုတိယမြောက်ကိုဒီကဖြစ်ပေါ်လာနည်းနည်းပဲလို့တော့လာဒါကြောင့်မလို့ပြပြတော့ဒါတို့ဆိုတာ NUG တွေလည်းရတယ်လက်သုံးယောက်ထောင်တာလည်းများများကိုဖြစ်နေတယ်တကယ်တကယ်ဘာဖြစ်တဲ့အန္တရာယ်ရှိတယ်ဆိုတာကိုသူတွေသိဖို့လိုတယ်เนาะဒါအကြောင်းကိုကြောက်နေကျွန်တော်တို့ကဒီလောက်ထိကျွန်တော်ပြောနေတာပါအဲ့မမရဘူးโอเคဟိုကျွန်တော်တို့တမိုင်းထဲမှာဟိုဗလဲတွားခိုးတာတိရမလားဟုတ်ကဲ့အလောင်းစီဟိုတာဟိုတွားခိုးတာတမိုင်းထဲမှာဖတ်ခဲတဲ့ပုံစံမျိုးပဲအခုလည်းဒီပြည်သူကယ်လို့မရဘူးအခုပြည်သူကယ်ရခဲ့ကိုအခုကံကယ်ပြည်သူအရေးချင်းကိုတည်ချင်းရေရိုးရှိရှိလေးပဲသူတို့ကိုတခုမှမင်းမင်းတော်စုကိုဘာကြောင့်ထောက်ခံလဲအဖြေကဘာလဲဆိုတော့ तू မစင်စားဘူး तू အကဲဘူးကြီးကြီးလိုက်မယ်အနည်းဆုံးစစ်အဲ့ဒါပဲအဲ့တော့ဟုတ်ပြီလားဒီတိဟိုပြောတဲ့ဟာတော့ကျွန်တော်တို့တော့သုံးပါပါလို့အဓိကတော့ကျွန်တော်တို့အနေနဲ့တော့ဒီဘုံနဂါတို့ဒီ DNR ကိုခင်ဗျားတို့ဒီဘာသားတွေရယ်ဖောက်ခံတဲ့ဒီချက်ကတော့အားလုံးလက်ခံရပါတယ်လို့တကယ်ဖြစ်တဲ့ကျွန်တော်တို့ဒီ AUG ကဒီ US ကလည်းအတိအမှမပြုသေးဘူးဆိုတဲ့အကြောင်းတွေပေါ့ဒါတွေဆက်ပြီးသိကြရရှိတယ်ဆိုတဲ့အကြောင်းတွေပေါ့လေဒီနေ့ကျွန်တော်ပြောလိုက်ရတာပေါ့နော်ဟုတ်ပြီဟန်ကေ see you bye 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 Yeah, I'm really good.